မင်္ဂလာပါလို့အားလုံးကိုနှုတ်ခွန်းဆက်လိုပါတယ်ဘုရားသခင်ရဲ့ကြီးစွာတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့2ရက်4လ2021ခုနှစ်ဒီကနေ့မဟာတောက်ကြကြီးနေ့ဝတ်ပြုကိုးကွယ်ခြင်းအစီအစဉ်စပြုဖို့ရန်အတွက်တမန်ကျမ်းစာတော်မြတ်တစ်ပိုက်ဖတ်ပါမယ်ဒီကနေ့ကြည့်ရှုခွန်အားယူတော်သူအားလုံးတင်တို့ပေါ်သို့ကားတိုင်းပေါ်မှာအသေးခံ၍3ရက်မြောက်နေ့ထမြောက်ခဲ့တဲ့သခင်ယေရှုခရစ်တော်ထံတော်ပါမှငြိမ်သက်ခြင်းတက်ရောက်ပါစေဂလာတိဩရစာခန်းကြီး3အငယ်73ကိုဖတ်လျက်ဆုတောင်းခြင်းအပြင်အစပြုကြပါစို့ထို့ကြောင့်ဘုရားသခင်ရှေ့တော်၌ပညတ်တရားအပြင်အဘယ်သူမျှဖြောင့်မတ်ရာသို့မရောက်နိုင်ဟုထင်ရှားလျက်ရှိ၏တစ်တိုင်၌ဆွဲထားခြင်းကိုခံရသောသူတိုင်းကျိန်ခြင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာသည်နှင့်ညီခရစ်တော်သည်ငါတို့အတွက်ကြောင့်ကျိန်ခြင်းကိုခံသောသူဖြစ်၍ငါတို့ကိုအပြစ်တရားဤကျိန်ခြင်းမှရွေးနှုတ်တော်မူ၏အာမင်ဖတ်တော်သောနှုတ်ကပတ်တော်ပေါ်မှာနားထောင်သောသူအားလုံးဘုရားသခင်သာ၍ကောင်းချီးပေးပါစေဆုတောင်းကြပါစို့အရှင်ထာဝရမြတ်စွာသောဘုရားလူသည်ပညတ်တရားရဲ့ကျင့်ခြင်းအောက်မှာရှိပေမဲ့ကျေးဇူးတရားရဲ့အရှင်ဖြစ်တဲ့သခင်ယေရှုခရစ်တော်ကားတိုင်းမှာအသေးခံပြီး3ရက်မြောက်နေ့ထမြောက်ခြင်းကြောင့်ပညတ်တရားရဲ့ကျင့်ခြင်းကနေကျွန်တော်တို့လွတ်မြောက်လျက်ကျေးဇူးတရားရဲ့ဂရုဏာတော်လောင်းရိပ်အောက်မှာဖယားသားသမီးဖြစ်ရသောအခွင့်နဲ့ထာဝရအသက်ကိုရခွင့်ရလို့ကိုရောနာမဘုန်းကြီးပါစေ။ကျင့်ခြင်းအလုံးကိုလွတ်မြောက်စေတာသခင်ယေရှုခရစ်တော်ရဲ့ကားတိုင်တော်ကဒဏ်ချက်တော်နဲ့အသွေးတော်သည်လွတ်မြောက်ခြင်းပေးပါ၏။ထို့ကြောင့်ဒီကနေ့မဟာတောက်ကြကြီးနေ့၌ကျွန်တော်ကျမတို့သည်ရှိတဲ့နေရာ၌အွန်လိုင်းအဖြစ်ဝတ်ပြုကိုးကွယ်လျက်သခင်ကားတိုင်တော်တရားကိုဆင်ခြင်နေတဲ့အခါကောင်းချီးပေးပါ။ကြည်ရှုခွန်အားယူသောအနေနဲ့ရရကဓမ္မပရိသတ်များမြမပြည်တပြည်လုံးနဲ့တစ်ကမ္ဘာလုံးမှာကြည့်ရှုနေသောသူများကိုကားတိုင်တော်တရားရဲ့အရှင်ထမြောက်ခဲ့သောအရှင်ရဲ့တကိုးတော်သက်သေကောင်းကြီးခံစားရစေပါဒီကနေ့ဝတ်ပြုကိုးကွယ်ခြင်းမဟာတောက်ကြကြီးနေ့အစီအစဉ်စဆုံးကိုတော်လမ်းပြကောင်းကြီးပေးပါမိကြောင်းလိုင်းမပြတ်အောင်မီးမပြတ်အောင်စကရိယာတွေအင်တာနက်တွေ Wi-Fi တွေအကုန်ကောင်းစေပါမိကြောင်းသခင်ယေရှုနာမအားဖြင့်ဆုတောင်းဆက်ကပ်လျက်အစပြုပါတယ်ဖျားအာမင်ကျေးဇူးတင်ပါတယ်ကျွန်တော်တို့တကွပရိသတ်များမိမိတို့ရှိတဲ့နေရာမှာတကွဓမ္မချင်းမဆင်125ဝေးလှသောတောင်ကုန်းပေါ်ကျွန်တော်တို့တကွရမယ်ဆိုရင်မတ်တရလျက်၄ဘိုက်ကိုတံပြိုင်ကျွေးကြပါစို့အမဆင်125 1 2 3 4 4ဘိုက်ကိုကျွေးကြပါစို့ဝေးလှသောတောင်ကုန်းပေါ်ထူထားသောတိုင်တော်သည်ရှေချောက်ပွဲဒုက္ခခံရတိုင်းနေပြေလောကကိုကေယနေခါရတိုင်းတော်ကိုချမ်းတော်ပြီးသူမိချေခေမြတ်လို့တိုင်းတော်ကိုချမ်းတော်ပြီးလေးမြတ်မီလမ်းဆုံးမှာအောင်ပန်းကိုချထားမီကျွန်တော်သည်မိထွေသောတိုင်းတော်နေသောရဖို့ကိုတည်းနေဖြစ်လေခြင်းလောကလုံးရောရှာသောလက်ဝါကတိုင်းတော်ဤဆွေနိုင်သောတကူသည်အံပွေသည်ထက်ကဝင်းပေါင်းတော်ပြီးတို့တည်းငယ်ဆုံးပြီးတိုင်းမှာဒီခံရချွားစေလာတိုင်းတော်ကိုကျွန်တော်သည်လေးမြမီလမ်းဆုံးမှာအောင်ပန်းကိုချထားမီကျွန်တော်သည်မိကျွဲသောတိုင်းတော်နေသောရဖို့ကိုထမ်းနေဖြစ်လေခြင်းသွေတော်နေဆောင်ကွယ်တော်လက်ဝါကတိုင်းတော်သည်အောပွဲတင်တယ်လာပါပေကျွန်တော်ကိုပြေလို့ရတန်ရှင်စေချေစီယယေရှုရှင်တို့တိုင်ပေါ်မှာတေခါတိုင်းတော်ကိုကျွန်တော်သည်လေးမြမီလမ်းဆုံးမှာအောင်ပန်းကိုချထားမီ
channel the me chuelo dino ne Tarapu go chane pinle che Dino go channel the ascente sa shivami keye che pite che kando di Kangendo sambuya Goro shin koboka Goro ni atubo no winsa Dino go channel tele miami Lanso ma aupa go chatami Channel timi tuedo Dino ni Tarapu go tane pinle che ကျေးဇူးတင်ပါတယ်ပရိသတ်များမိမိတို့ရှိတဲ့နေရာမှာထိုင်နိုင်ပါပြီကျွန်တော်ယခုချိန်မှာကားတိုင်းနဲ့သက်ဆိုင်တဲ့ဓမ္မတေးသချင်းကိုသမီးဆူဇန်နဲ့သမီးအန်ဂျလာတို့ထံမှကြားနာရမှာဖြစ်ပါတယ်ဂျူဝက်ဂျူအေဖို့သမီးနှစ်ယောက်ကိုဖိတ်ခေါ်လိုပါတယ် Barry, bien, bisa malay, tu tua, a chain
ယောက်ရှင်ပုံမှာဖျားခင်ကောင်းကြီးပေးပါစေကားတိုင်းထမ်းဖို့အသင့်ဆောင်ကြိုးစို့ဂုဏ်တော်ချီးမွမ်းပေးတဲ့သမီးနှစ်ယောက်ပေါ်၌ဖျားခင်သာ၍ကောင်းကြီးပေးပါစေဒီကနေ့ကျွန်တော်တို့နှုတ်ကပတ်တော်ဆင်ခြင်ခွန်အားယူမဲ့အချိန်တိုင်းဖြစ်ပါတယ်နှုတ်ကပတ်တော်အတွက်ဆက်ကပ်ကြပါစို့အရှင်ဖျားလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကဂေါလာဂေါသလို့ခေါ်တဲ့ဥကောင်းကောင်အရ၌ကားတိုင်းကိုထမ်းလျက်ကျွန်တော်ပြစ်သားအတွက်ကိုအသက်ဆွန့်ပြီးကြီးမားတဲ့မေတ္တာနဲ့အသက်ဆွန့်အသေးခံခဲ့တဲ့သခင်ရှုခရစ်တော်ကိုအောက်မေ့သတိရလျက်ယနေ့မဟာတောက်ကြကြီးနေ့ရေလို့ထူးခြားစွာဖြင့်ဂုံပြုလျက်အောက်မေ့လျက်ကားတိုင်းတရားကိုဆင်ခြင်နေသောသူများကိုကောင်းချီးပေးပါရယ်ချစ်တဲ့စိတ်နဲ့လာအသေးခံတဲ့ထိုအရှင်ကိုကျွန်တော်တို့ကလည်းထိုအရှင်ရဲ့အလိုကိုအမြဲဆောင်တတ်သူများဖြစ်စေပါဒီကနေ့ညနေလေးကျွန်တော်ပြောတာထက်ကိုရောပြောခြင်းသာဖြစ်စေပါကြည့်ရှုသောသူအလုံးအတွက်ကားတိုင်းတော်တရားရဲ့နတ်နဲတဲ့အနှစ်သာရကိုတာ၍နားလေခံစားရစေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါတယ်ဗျာအာမင်ဘုရားသခင်ရဲ့ခြေတော်ကိုချီးမွမ်းပါတယ်ကားတိုင်းပေါ်ကစကားကြီးခုနှစ်ခွန်းဆိုတဲ့ခေါင်းစဉ်နဲ့ဒီကနေ့နှုတ်ကပတ်တော်ဝေငှခြင်းပါတယ်သခင်ယေရှုခရစ်တော်ဟာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကဘဲလီမြို့ရဲ့နွားတင်းကုန်းမှာနွားစခွက်မှာမေရိုမာရီလို့ခေါ်တဲ့အပြိုကညာဝမ်းကနေဖွားတန့်ဆင်ပြီးသည့်ကလာတတ်တော်33နှစ်မှာဂေါလာဂေါသဥကောင်းကွန်ရက်လို့ခေါ်တဲ့ကရဏီကုန်း၌ကျွန်ကျမရဲ့အပြစ်တို့အသက်ဆုံးသေခံခဲ့ပါတယ်။ဒါကြောင့်ထိုအရှင်သခင်ရှုခရစ်တော်ရဲ့ကားတိုင်းလမ်းခီးကိုဆင်ခြင်ခြင်းဟာမင်္ဂလာရှိတဲ့မိတ်ဆွေ။အဲ့တော့ဒီကားတိုင်းပေါ်မှာသခင်ရှုခရစ်တော်ဟာစကားကြီးခုနှစ်ခွန်းပြောခဲ့ပါတယ်။ဒီအကြောင်းအရာလေးကိုကျွန်တော်တို့မပြောခင်မှာရှေ့ဦးစွာဘာလေးဖော်ပြခြင်းလဲဆိုတော့လောကမှာတဲ့နာလေးနာရှိပါတယ်နာလေးနာရှိပါတယ်နံပါတ်1နာကတော့စေတနာကောင်းရင်တဲ့အကျိုးပေးတယ်လို့ပြောပါတယ်နံပါတ်2ဒုတိယနာကတော့ဝါသနာပါရင်ဖြစ်ထွန်းတယ်လို့ပြောပါတယ်နံပါတ်3တတိယနာကတော့အနစ်နာခံရင်အကောင်းဆုံးဖြစ်တယ်လို့ပြောပါတယ်နံပါတ်4သဒုဋ္ဌနာကတော့ဝေဒနာကိုတော့ဘယ်သူမှမခံချင်ပါဘူးစေတနာဝါဒနာအနစ်နာဒီနာသုံးနာကိုတော့လူတွေခံနိုင်ပေမဲ့ဝေဒနာကိုတော့မခံနိုင်ဘူးဒါပေမဲ့သင်နဲ့ကျွန်တော်ကိုယ်သခင်ရှုခရစ်တော်ကချစ်လွန်းလို့ကားတိုင်းမှာဝေနာခံပြီးတော့ကျွန်တော်ရဲ့အပြစ်အတွက်လွတ်မြောက်ခြင်းပေးဖို့ရန်အတွက်ထိုကရဏီကုန်းကိုသူသွားခဲ့တာဖြစ်တယ်ဒါကြောင့်ယခင်တုန်းကဆိုရင်ရစ်3မျိုးရှိပါတယ်ဒါကြောင့်ဒီကားတိုင်းနဲ့သက်ဆိုင်ပြီးစကားကြီးခုနှစ်ခွန်းမပြောခင်ဒါလေးကိုထပ်ပေါ်ပြခြင်းနဲ့ရစ်3မျိုးရှိတယ်နံပါတ်1ရစ်ကရစ်ပလင်လို့ခေါ်ပါတယ်အဲရစ်ပလင်ကယခင်တုန်းကတဲတော်ရှိမှရှိပါတယ်ကျွန်တော်နေ့ရက်စင်တိုင်းနှုတ်ကပတ်တော်ဝင်ခါတာနားထောင်တဲ့သူတွေကျွန်တော်တဲတော်ကြောင်းသင်တဲ့အခါမှတ်မိလိမ့်မယ် tabernacle တဲတော်နော်တဲတော်နဲ့ပတ်သက်ပြီးကျွန်တော်အများကြီးဆင်ခြင်ခဲ့ပါတယ်အပြစ်သားတစ်ယောက်ကသူ့ရဲ့အပြစ်လွတ်ဖို့အိုက်တဲတော်ရှေ့မှာရစ်ပလင်မှာသို့သွားပူဇော်ရတယ်။ဒါကြောင့်ရစ်3မျိုးရှိတယ်နံပါတ်1ရစ်ပလင်ယခင်တော့ရစ်ပလင်သည်တဲတော်ရှေ့မှာရှိပါတယ်။ယခုရစ်ပလင်သည်ကရာနီကုန်းကကားတိုင်ဖြစ်တယ်။ယခင်နဲ့ယခုကွာသွားတယ်။ယခင်ရစ်ပလင်ကအဲ့ဒီသွားပူဇော်တဲ့မိသားစုတစုပဲလွတ်မြောက်တယ်။ယခုကားတိုင်လို့ခေါ်တဲ့ရစ်ပလင်ကတော့တကဘာလုံးအပြစ်အတွက်လွတ်မြောက်ခြင်းရှိတယ်။ဘုရားနာမဘုန်းကြီးပါစေ။တောင်ထိုရှင်ကိုယုံကြည်သောသူဟာကားတိုင်းတော်တရားအဖြစ်လွတ်မြောက်ခြင်းရတယ်။ယုံကြည်ရင်လွတ်မြောက်ခြင်းရှိ။တောင်ယခင်ရစ်ပလင်သည်တဲတော်ရှိမှရှိတယ်။ယခုရစ်ပလင်သည်ကရာနီကုန်းဂေါလာဂေါသလို့ခေါ်တဲ့ဥကောင်းကွန်ရက်ကကရာနီကုန်းပေါ်မှာကားတိုင်းဖြစ်တယ်။ဒုတိယတော့ရစ်ကောင်။တောင်ရစ်3မျိုးမှာနံပါတ်1ရစ်ပလင်နံပါတ်2ကရစ်ကောင်။ယခင်တုန်းကရစ်ကောင်ဟာသိုးနွားစိတ်ဖြစ်ပါတယ်ယခုရစ်ကောင်ကတော့ဘာလဲဆိုတော့သခင်ယေရှုခရစ်တော်ဖြစ်တယ်သိုးနွားစိတ်ကလူတစ်ယောက်ကိုတစ်နှစ်ပဲပြစ်လွတ်စေဒါပေမဲ့ယေရှုခရစ်တော်ရဲ့အသွေးတော်ကထာဝရပြစ်လွတ်တယ်မိတ်ဆွေဘုရားနာမဘုန်းကြီးပါစေတောင်ဒီနေ့ကျွန်တော်တို့ကသိုးနွားစိတ်နဲ့ကျွန်တော်တို့ကိုရွေးဝယ်ထားတာမဟုတ်ဘူး
ကျွန်တော်တို့ကိုယေရှုခရစ်တော်ရဲ့အသွေးတော်နဲ့သင်နဲ့ကျွန်တော်ကိုရွေးဝယ်ထားတယ်မိတ်ဆွေအသွေးတော်မှာတကူရှိတယ်အသွေးတော်မှာကြမ်းမာခြင်းရှိတယ်အသွေးတော်မှာလုံခြုံခြင်းရှိတယ်အသွေးတော်မှာငရဲကနေလွတ်မြောက်ခြင်းခွင့်ရှိတယ်ဖခင်နာမဘုန်းကြီးပါစေ။ဒါနံပါတ်2ရစ်ကောင်သည်သခင်ယေရှုခရစ်တော်ဖြစ်တယ်။နံပါတ်3တတိယကတော့ယစ်ပရောဟိတ်ယခင်တော့ယစ်ပရောဟိတ်ဆိုတာအာယုံမျိုးပါပဲလာတာ။အာယုံမျိုးမဟုတ်ရင်ယစ်ပရောဟိတ်လုပ်လို့မရဘူး။အာယုံရဲ့သားတွေကပဲယစ်ပရောဟိတ်လုပ်ပိုင်ခွင့်ရှိတယ်။ယခုကျွန်တော်တို့ရဲ့ယစ်ပရောဟိတ်ကသခင်ယေရှုခရစ်တော်ဖြစ်တယ်။ထိုယစ်ပရောဟိတ်ယခင်ယစ်ပရောဟိတ်ရှိကိုလူတိုင်းတိုးဝင်ချင်းကွက်ခွင့်မရှိဘူး။ယခုယစ်ပရောဟိတ်ကတော့သူ့ကိုယုံကြည်တဲ့မိသူမဆိုသူ့ထံသို့တိုးဝင်ချင်းကပ်နိုင်တယ်။ဘုရားနာမပုံကြည်ပါစေ။ဒါရစ်သုံးမျိုးရှိတယ်နံပါတ်1ရစ်ပလင်နံပါတ်2ရစ်ကောင်နံပါတ်3ရစ်ပရောဟိတ်ယခင်ရစ်ပလင်သည်တဲတော်ရှိမှရှိတယ်ယခုရစ်ပလင်သည်ကားတိုင်းတော်ဖြစ်တယ်ယခင်ရစ်ကောင်သည်သိုးနွားစိတ်ဖြစ်တယ်ယခုရစ်ကောင်သည်သခင်ယေရှုခရစ်တော်ဖြစ်တယ်ယခင်ရစ်ပရောဟိတ်သည်အာယုံမျိုးကလာတယ်ယခုရစ်ပရောဟိတ်သည်ကျွန်တော်တို့အတွက်အသက်ပေးချစ်ခဲ့တဲ့ယေရှုခရစ်တော်ဖြစ်တယ်။ဒါကြောင့်ထိုအရှင်အားဖြင့်ကျွန်တော်တို့ကလွတ်မြောက်ခြင်းရှိတယ်။ဒါကြောင့်လောကမှာအသွေး၃မျိုးရှိပါတယ်။နံပါတ်1ပထမအသွေးကတိရစ္ဆာန်သွေးတဲ့တိရစ္ဆာန်သွေးကလူတစ်ယောက်ကိုတစ်နှစ်ပဲပြစ်လွတ်တယ်။နံပါတ်2ဒုတိယသွေးကတော့လူသွေးတဲ့လူသွေးကတစ်သက်ပြစ်လွတ်တယ်လို့တချို့ကခံယူတယ်ဒါတချို့ခံယူတာ။တို့ပေမဲ့နံပါတ်3တတိယကတော့ဘာလဲအသွေးတော်ယေရှုခရစ်တော်ရဲ့အသွေးတော်ကထာဝရပြစ်လွတ်တယ်မိတ်ဆွေ။ဒါကြောင့်ဒီကနေ့ကျွန်တော်တို့ကအသွေးတော်အဖြစ်လွတ်မြောက်ခြင်းရတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကကားတိုင်တော်တရားကိုဆင်ခြင်ခြင်းဟာအလွန်အတက်သာရရှိသလိုအယံသာရှိတယ်လွတ်မြောက်ခြင်းနေနဲ့ဝမ်းမြောက်ခြင်းနေနဲ့ဒုက္ခတွေကနေပြီးတော့လွတ်မြောက်ပြီးကောင်းကင်ကိုသွားမှာငရဲတွေကလွတ်မြောက်ပြီးကောင်းကင်ရွှေပြီးဝန်စားခြင်းကိုပေးခဲ့တဲ့ကားတိုင်တော်ကသခင်ယေရှုရဲ့ဇကားကြီးခုနှစ်ခွန်းနားထောင်ခြင်းဟာအလွန်မွန်မြတ်တယ်မိတ်ဆွေဒါကြောင့်ဒါလေးကိုဏ္ဍန်ဖော်ပြခြင်းတာဖြစ်တယ်ဒါကြောင့်ယင်ခေတ်ကကားတိုင်တက်မယ်ဆိုရင်တို့ကယာဇဝတ်သားသခင်ယေရှုကတော့ယာဇဝတ်သားမဟုတ်ပါဘူးဖခင်သားဖြစ်တယ်ကောင်းကင်ကနေလာတယ်ဒါပေမဲ့လူတွေကိုကယ်ဖို့အတွက်ရစ်ကောင်ဖြစ်ကားတိုင်ကိုတက်ခဲ့ရတာဖြစ်တယ်ဒါကြောင့်ဒီယောမစစ်သားတွေဟာဒီ cross ဆိုတာကယောမပဲသုံးတယ်ကဘာပေါ်မှာလက်ဝါးကတ်တိုင်မှာရိုက်နှက်တယ်ရိုက်တင်တတ်တယ်ဆိုတာယောမလူမျိုးတွေကလက်ဝါးကတ်တိုင်ကိုအသုံးပြုတာဖြစ်တယ်ဂျူးလူမျိုးကအပြစ်ရှိရင်ခဲနဲ့ပေါက်တယ်ယောမလူမျိုးကအပြစ်ရှိရင်လက်ဝါးကားတိုင်ပေါ်တင်တတ်တယ်အဲ့ဒီကားတိုင်တော်မှာသခင်ရှုခရစ်တော်အသက်ဆုတ်ငန့်ခြင်းကကျွန်တော်တို့အပြစ်ကလွတ်မြောက်ခြင်းရတာဖြစ်တယ်ဒါကြောင့်ယခင်တုန်းကဒါကြောင့်ကားတိုင်နဲ့ကတ်တိုင်ကမတူကျွန်တော်များပြောပြတယ်ကားတိုင်ဆိုတာဒီတိုင်းခေါ်လို့ရတယ်ကတ်တိုင်ဆိုတာကြတော့ဒီတိုင်းခေါ်လို့မရဘူးလက်ဝါးပါမကတ်တိုင်လို့ခေါ်တယ်လက်ဝါးကိုကတ်ပြီးရိုက်ထားလို့လက်ဝါးကတ်တိုင်လို့ခေါ်တယ်လက်ဝါးကားတိုင်လို့မခေါ်ဘူးလက်ဝါးကတ်တိုင်လို့ခေါ်တယ်ဘာကိုကတ်ပြီးတန်နဲ့ရိုက်လို့ဖြစ်ပါတယ်ဒါကြောင့်ယခင်တုန်းကဆိုရင်ဒီရာဇဝတ်သားတယောက်ကိုကားတိုင်တင်မယ်ဆိုရင်ယောမစစ်သားတွေကဘာလို့လဲရှေ့ဦးစွာအဝတ်ကိုချွတ်တယ်တိုင်ကိုဖတ်ခိုင်းတယ်ပြီးသွားရင်ခက်ကုန်းကုန်းနေခိုင်းတယ်ပြီးအနောက်ကနေကြာပွတ်နဲ့ရိုက်ယောမလူမျိုးတွေကသူတို့ကအပြစ်ရှိတဲ့သူကိုရိုက်ရင်40တစ်ချက်ရော့ရိုက်39ချက်ရိုက်ပြီးသူတို့ရိုက်တဲ့ကြာပွတ်ကအဲ့ကြာပွတ်ရဲ့ထိတ်မှာခဲသီးလေးတွေရှိအဲ့တော့ဒီကြာပွတ်ကိုရိုက်ပြီးလို့ဆွဲလိုက်ရင်အသားကနှချမ်းကွဲသွားပြီးအဲ့ဒီအသားတွေကိုခဲသီးတွေကစိုက်သွားတယ်ခဲသီးဆိုတော့သိတဲ့အတိုင်းအစိတ်ပါတိုက်တချို့တွေဆိုရင်အဲ့လိုရိုက်တာ39ချက်မဟုတ်3-4ချက်ရိုက်တာနဲ့မေ့မျောပြီးတချို့ယူးကြောင်ကြောင်ဖြစ်သွားတယ်တခင်ရှုခရစ်တော်ကကားတိုင်ပေါ်မတက်ခင်39ချက်ရိုက်ခံခဲ့ရပြီးသွားရင်ဒီကားတိုင်ကိုထမ်းတဲ့အခါမှာဒီကားတိုင်ရဲ့အလေးချိန်ကပိတ်တာချိန်နဲ့တွက်ရင်45ပိတ်တာသို့မဟုတ်50ပိတ်တာရှိတယ်ပေါင်နဲ့တွက်ရင်ပေါင်150နဲ့60ကြားမှာရှိတခင်ရှုခရစ်တော်တညာလုံးဒီဂေစီမောင်ဝင်းမှာအေးပြတ်ခဲ့တယ်ပြောချင်တာတညာလုံးသူစွတ်တောင်းခဲ့တညာလုံးသူကိုညတကောင်မှလာဖမ်းသွားတဲ့ခါမှာကာယဖအိမ်မှာတညာလုံးအမှုစစ်ခဲ့နာနာစောစောမှာနောက်ဆုံးစီရင်ချက်ချပြီးကားတိုင်ပေါ်တင်လိုက်။တောင်းဒီသခင်ရှုခရစ်တော်ကားတိုင်ပေါ်ရောက်ပြီးမွန်းတက်တစ်ချက်တီးကနေ3ချက်တီးတီးမှောင်ကျသွားတယ်။လေးခွန်းမြောက်စကားပြောတဲ့ချိန်မှောင်ကျသွား။ဒါကိုကျွန်တော်တို့ကအထူးအောက်မေ့သတိရသောအဖြစ်ဒီကနေ့နေ့လယ်2နာရီကနေ3နာရီအတွင်းမှာ
online service အဖြစ်ကျွန်တော်တို့ကားတိုင်းပေါ်ကစကားကြီး9ခွန်းဆင်ကျင်တာဖြစ်ပါတယ်ဒါကြောင့်တကယ်တော့ဒီသခင်ရှုခရစ်တော်ရဲ့ကားတိုင်းတော်တရားနဲ့ပတ်သက်ပြီးပြောရင်အများကြီးပြောကျွန်တော်တို့ဒီ internet ရဲ့ line အနေထားတွေဘာတွေကြောင့်ကျွန်တော်တို့က2နာရီကနေ3နာရီ1နာရီအတွင်းမှာအပီးလောက်တာဖြစ်တယ်တကယ်တော့ပြောစရာတွေအများကြီးရှိတယ်အဲ့ထဲကနေမှအရေးကြီးတာကိုဆွတ်ထုတ်ဖော်ပြတာဖြစ်ပါတယ်ဒါကြောင့်ဒီကားတိုင်းကိုသူကထမ်းတဲ့အခါမှာသူတို့ကကားတိုင်းထမ်းပြီးသွားရင်ကားတိုင်းကိုထမ်းခဲ့ပြီးထမ်းခိုင်းပြီးယောမစစ်သား4ယောက်ကအရှိမ2ယောက်အနောက်မှာ2ယောက်အလယ်မှာကားတိုင်းထမ်းပြီးသခင်ရှုရှောက်စေတာပြီးသွားရင်သူကအရှိဆုံးကခေါ်သွားတာဘာကြောင့်လဲဆိုတော့နောက်လူတွေအဲ့လိုမျိုးမကျူးလွန်ရဲအောင်သူတို့ကပါချင်းချောက်တကယ်သခင်ရှုခရစ်တော်ရာဇဝတ်သားမဟုတ်ဘူးဖယားသားအသက်ပေးပြီးလာချစ်တာဖြစ်တယ်ဒါပေမဲ့ရာဇဝတ်သားတွေကိုခေါ်သွားရင်ဘာဖြစ်လဲအဲ့လိုအရှိဆုံးလမ်းကိုခေါ်သွားတာနောက်ရာဇဝတ်မှုမကျူးလွန်ရဲအောင်ပြီးသွားရင်အဲ့လမ်းကိုဘာလို့ခေါ်လဲလက်တင်စကားနဲ့ဆိုရင် Via Dolorosa လို့ခေါ်ပါတယ်အင်္ဂလိပ်လိုဆိုရင်တော့ Way of Sorrow မြန်မာလိုဆိုရင်တော့ဝမ်းနဲ့ခြေခွဲရာလမ်းလို့ခေါ်ပါတယ်အဲ့ဒီလမ်းကနေသူတို့ခေါ်သွားတာဖြစ်တယ်အဲ့ဒီလမ်းမှာသခင်ရှုခရစ်တော်ကကားတိုင်းထမ်းရင်းနဲ့73ချိန်ပြက်လဲတယ်သူပြက်လဲတဲ့နေရာတိုင်းကိုယနေ့ထိအစ္စရေးမှာသွားကြည့်ရင်အမှတ်သားလေးတွေလှုပ်ထားပါတယ်ဒါကြောင့်ဒီပိလက်မင်တရားစီရင်တဲ့နေရာနေအဲ့ဂေါလဂေါသလို့ခေါ်တဲ့ဥကောင်းကောင်ရက်ကိုသခင်ရှုကဒီပေါင်150လောက်လေးတဲ့ကားတိုင်းကိုထမ်းပြီးသွားတဲ့အခါခြေလန်း1320ခြေလန်းလန်းခဲ့ဒါတွေကိုပညာရှင်တွေကမှတ်တမ်းတင်ထားတယ်ပြီးသွားရင်သူကကားတိုင်းမတက်ခင်မှာ39ချက်ရိုက်ခံဒီကားတိုင်းထမ်းပြီးသွားတဲ့အခါမှာ73ချိန်ပြက်လဲတော့တခါပြက်လဲရောမစသားတစ်ချက်ရိုက်ပထမ39ချက်နဲ့အခု73ချက်နဲ့ပေါင်းလိုက်တော့52ချက်ဖြစ်တယ်တစ်နှစ်လုံးမှာကယ်လန်ဒါကိုကြည့်ပြက်ကလေးမှာ52ပတ်ရှိတယ်52ပတ်လုံးဒီသခင်ယေရှုဒဏ်ချက်တော်အဖြစ်သင်တို့အနာရောဂါငြိမ်းပြီဖြစ်တယ်အာမင်ဒါကိုကျွန်တော်တို့ကဆင်ခြင်မှုဖြစ်ပါတယ်အနာရောဂါဆိုတာကလူရည်လို့ဖြစ်ရင်ရှိပါတယ်လူဆိုတာယောဂါရှိတာပေါ့ဒါပေမဲ့အနာယောဂါနဲ့ကျွန်တော်တို့ကိုကြဆင်းစေတဲ့ဖရားမဟုတ်ဘူးယောဂါကနေကြမ်းမာစေတဲ့ဖရားသည်ကားတိုင်းမှာအသေးခံပြီးထမြောက်ခဲ့တဲ့ယေရှုခရစ်တော်ရဲ့ဒဏ်ချက်တော်အဖြစ်ဖြစ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့ကိုယောဂါအနိုင်ယူရမှာမဟုတ်ပါဘူး။ကျွန်တော်တို့ကိုအနိုင်ယူရမှာသခင်ယေရှုခရစ်တော်ရဲ့တကိုးနဲ့နာမတော်အဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ကြည့်ရှုသောသူတွေထဲမှာယောဂါခံစားနေသောသူများရှင်ဒီကနေ့ကျွန်တော်ပြောတဲ့နှုတ်ကပတ်တော်သင်ဝန်ခံကြည့်ပါကျွန်တော်ကျမကိုယောဂါနိုင်နေတယ်ဒီကနေ့ကစပြီးကျွန်တော်ကျမကိုသခင်ယေရှုရဲ့တကိုးတော်နဲ့နာမတော်ကကားတိုင်းတော်တရားကနိုင်စေတယ်လို့ဝန်ခံရင်ကျမ်းမာခြင်းပို၍ခံစားရလိမ့်မယ်ဖခင်နာမဘုန်းကြီးပါစေယောဂါအလုံးကျမ်းမာခြင်းခံစားရပါစေသခင်ယေရှုရဲ့တန်ချက်တော်ဟာတဲ့အနာယောဂါငြိမ်းပြီဖြစ်တယ်မိတ်ဆွေဒါကြောင့်သခင်ယေရှုခရစ်တော်ကကားတိုင်းပေါ်ရောက်တဲ့အခါမှာကျွန်တော်အလုံးသိတဲ့အတိုင်းပဲတန်ကိုလက်ကိုတန်နဲ့ရိုက်တယ်ခြေထောက်ကိုတန်နဲ့ရိုက်တယ်ကျွန်တော်မကောင်းတာလုပ်တဲ့လက်တော့တန်ရိုက်ခံတယ်မကောင်းတာသွားတဲ့ခြေထောက်တော့တန်ရိုက်ခံတယ်မကောင်းတာစဉ်းစားတဲ့ခေါင်းတော့စူးဆောင်းခံအဲ့ဒီရှုခရစ်တော်ဆောင်းတဲ့စူးကအလွန်အစိတ်ပြင်းတယ်အဲ့စူးကဒီစူးကတ်ကိုပညာရှင်တွေကလေ့လာတဲ့အခါဒီစူးကတ်ကိုထိုးမိလိုက်ရင်မွေးတကောင်ပေါက်တယ်လို့မျိုးအစိတ်တက်တယ်အဲ့လိုစူးကတ်မျိုးနဲ့သူဆောင်းခဲ့ရတာဖြစ်တယ်ဒီနေ့ကျွန်တော်တို့ကလူသားငြိမ်ငြိမ်နေပေမဲ့တခါလေလူရဲ့အုံနောက်တွေကမဟုတ်တာတွေရှောက်စဉ်းစားပြီးဒုက္ခပေးဖို့စဉ်းစားတာမတရားသောသူများဒုက္ခပေးဖို့လိုက်စဉ်းစားနေကြအဲလိုအုံနောက်တွေအတွက်သခင်ရှော့ဘာဖြစ်တာလဲစူးဆောင်းခံကျွန်တော်လုံးရဲ့အပြစ်တွေကိုကားတိုင်းမှာအသက်ပေးပြီးယူတင်ဝတ်ဆောင်ပြီး၃ရက်မြောက်နေ့ထမြောက်ခဲ့တယ်။ဒါသခင်ရှုရဲ့ဒဏ်ချက်တော်အသွေးတော်အသက်ပေးခြင်းဟာကျွန်တော်အပြစ်တွေအားလုံးလွတ်မြောက်ပြီးအပြစ်သားကနေဖျားသားဖြစ်တယ်။မဖြောင့်မတ်တဲ့သူကနေဖြောင့်မတ်လာတယ်။အပြစ်ရှိတဲ့သူကနေအပြစ်လွတ်ခြင်းရလာတယ်။အဲ့ဒါကားတိုင်းတော်တရားဖြစ်တယ်။ဒါကြောင့်သခင်ရှုခရစ်တော်ကားတိုင်းတော်ရောက်တဲ့အခါမှာစကားကြီးခုနှစ်ခွန်းပေါ်ပြခဲ့အဲ့ဒီမှာပထမဆုံးနံပါတ်1ပထမဆုံးစကားတော့ဘာလဲဆိုတော့အိုးအဖသူတို့၏ပြစ်ကိုလွတ်တော်မူပါသူတို့သည်ကိုပြုသောမှုကိုမသိကြဟုမွဲ့ဆိုတော်မူ၏လုကာခန်းကြီး23အငယ်34ဒါပထမဆုံးပြောခဲ့တဲ့စကားတကယ်ရှိကားတိုင်းမှာသူ့ကိုမတရားလုပ်တဲ့သူတွေအားလုံးသူခွင့်လွတ်နေ
နားလေလွယ်အောင်ပြောရင်တော့မြက်ကန်းတစ်စေခွန့်လို့တလို့ခွန့်လို့တော့မျက်စိကန်းတဲ့သူတယောက်ကလူတယောက်ကိုဝင်တိုက်သွားရင်လူတယောက်ကအဲ့မျက်စိကန်းတဲ့သူကိုခွန့်လို့တယ်ဘာအော်သူမျက်စိကန်းနေတာဒါကြောင့်သခင်ရှုခရစ်တော်သူမတရားလုပ်ခဲ့တဲ့သူအားလုံးသူခွန့်လို့အဖားတဲ့သူတို့မသိပဲလုပ်တဲ့ပြစ်ကိုခွန့်လို့တော်မူပါဒါကြောင့်သခင်ရှုခရစ်တော်တောင်ပေါ်ဒေသနာမှာဘာပြောခဲ့လဲမာသဲခန်းကြီး9ငယ်44မှာယံသူကိုချစ်ပါလို့ပြောတယ်သခင်ရှုကပါဇက်နဲ့ပြောခဲ့တယ်ဖေဟာမို့လက်တွေ့ပြခဲ့ဒီနေ့ချစ်တော်ညီကိုမောင်ကသင်ကောခွန့်လွတ်နိုင်ပြီလားသခင်ရှုကခွန့်လွတ်ခဲ့တယ်သူကိုမတရားလုပ်ခဲ့တဲ့သူအားလုံးသူခွန့်လွတ်ခဲ့တယ်အဲ့ဒီခွန့်လွတ်ခြင်းဟာဒီခွန့်လွတ်ခြင်းကြောင့်အောင်မြင်ခြင်းရခဲ့တယ်ဒီကနေ့တခါလေကျွန်တော်တို့ထင်တယ်ဟာခွန့်လွတ်ခြင်းကရှုံးသွားတယ်တဲ့မဟုတ်ဘူးခွန့်လွတ်ခြင်းမြတ်တာအကြီးဆုံးပဲမိတ်ဆွေခွန့်လွတ်ခြင်းကအောင်မြင်ခြင်းရှိတယ်တခါလေဘောမှာဖြစ်တတ်တယ်ဇနီးကခင်မောကိုခွန့်မလွတ်နိုင်ဘူးခင်မောကဇနီးကိုခွန့်မလွတ်နိုင်ဘူးမိဘသားသမီးကိုခွန့်မလွတ်နိုင်ဘူးမောင်နှမချင်းချင်းခွန့်မလွတ်နိုင်ဘူးလုပ်ဖို့ဆောင်ဘက်ချင်းချင်းခွန့်မလွတ်နိုင်ဘူးဆွေမျိုးမှာခွန့်မလွတ်နိုင်ဘူးဒီကနေ့ချက်တော်ညီကိုမောင်နှမကျွန်တော်တို့ကိုသခင်ရှုကဒီကနေ့စကားပြောနေတယ်ခွန့်လွတ်ပါမိတ်ဆွေခွန့်လွတ်ခြင်းဟာမှတ်ထားပိတ်ဆို့ထားတဲ့တားဆီးတကားပေါက်အားလုံးကိုရိုက်ချိုးလိုက်ခြင်းဖြစ်တယ်ဒီကနေ့တခါလေကျွန်တော်တို့ကခွန့်မလွတ်ချီနှောင်ထားတော့ကျွန်တော်ရတဲ့ကောင်းကြီးတွေမရတော့ဖြစ်တဲ့အရာတွေမဖြစ်လာတော့ရရှိမဲ့အောင်မြင်ခြင်းတွေကပိတ်ဆို့နေတယ်တကယ်ရှုခရစ်တော်ကကားတိုင်းမှာပထမဆုံးပြောတဲ့စကားခွန့်လွတ်ခြင်းစကားပြောတဲ့အခါလောကကိုအောင်ခဲ့တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ကခွန့်လွတ်နိုင်သောသူဖြစ်ရမယ်ဒါကြောင့်ဖိလိပ္ပိခန်းကြီးနဲ့ငယ်9မှာဒီလိုပြောပါတယ်ယေရှုခရစ်၌ရှိသောစိတ်တော်ကိုသင်တို့၌လည်းရှိစေကြလော့ဒီကနေ့ကျွန်တော်တို့ထဲမှာတကယ်ရှု၌ရှိတဲ့စိတ်တော်ရှိရင်သင်ဟာခွန့်လွတ်နိုင်လိမ့်မယ်ဒါကြောင့်ခွန့်လွတ်တတ်သူဖြစ်ပါစေဒီကနေ့ဒီသင်ခွန့်မလွတ်နိုင်တဲ့အရာတွေရှိရင်ဒီကနေ့ချစ်တော်ညီကိုမောင်မကျွန်တော်အားပေးခြင်းပါတယ်ဒီကနေ့ခွန့်လွတ်လိုက်ပါဒီကနေ့ခွန့်လွတ်လိုက်ရင်ဒီကနေ့ညကိုဖယားကတင့်အတွက်ကောင်းကြီးတကားတွေပွင့်အောင်သူလုပ်ပေးနိုင်တယ်ဒါကလေးခွန့်လွတ်ခြင်းမရှိတဲ့အခါပိတ်ဆို့တားဆီးခြင်းတွေများလာခွန့်လွတ်ရင်လွတ်မြောက်ခြင်းခံစားရပါတယ်ဒါကြောင့်တမန်တော်ဝတ္ထုခန်းကြီး9ငယ်60မှာဗာရေးထားတယ်တတိဖန်သူ့ကိုခဲနဲ့ပေါက်တဲ့သူတွေသူခွန့်လွတ်ခဲ့တယ်သူခွန့်လွတ်ခဲ့အဲ့သူ့ရဲ့ခွန့်လွတ်ခြင်းကိုယနေ့ထိကျွန်တော်တို့ပြောနေရတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ကဘာလုပ်တတ်မလဲခွန့်လွတ်တတ်သောသူများဖြစ်ပါစေခွန့်လွတ်တတ်သောသူများဖြစ်ပါစေခွန့်လွတ်ခြင်းတခါကရွာမှာအတူချုံပြောရင်တော့မိန်းကလေးတယောက်ကအဲ့တုန်းကအသက်ငယ်သေးတယ်သူ့မိဘတွေကိုအဲ့ရွာမှာဓမြတွေကဝန်တိုက်ပါတယ်ဝန်တိုက်တဲ့အခါမှာသူ့မိဘတွေရဲ့စီးစိမ်တွေအားလုံးကိုဓမြတွေကယူသွားပြီးသူ့မိဘတွေကိုတတ်သွားတယ်အဲ့ချိန်မှာဓမြခေါင်းဆောင်ကအင်ဂျီချွတ်ကြီးနဲ့ဓားကင်ပြီးလာတော့သူ့အင်ဂျီရဲ့သူ့ရင်ပတ်မှာအမာရွတ်ကြီးအကြီးကြီးအဲ့ဒီရင်ပတ်အမာရွတ်ကြီးကိုဒီမိန်းကလေးကငယ်ငယ်လေးအသက်6နှစ်9နှစ်မှာ तू ကပုံပြီးကြည့်တော့ तू မှတ်မိတယ်သူ့အမေဖေကိုတတ်ခဲ့တဲ့ဓမြတွေသူတို့အိမ်ကိုမိရှို့ခဲ့တဲ့ဓမြတွေသူတို့ရဲ့စီးစိမ်တွေယူသွားတဲ့ဓမြတွေဒီမိန်းကလေးကနာချီးတယ်တနေ့ငါအဲ့ဓမြကိုပြန်တတ်ဒီလိုနဲ့ဒီမိန်းကလေးကကြီးပြင်းလာပါတယ်အတော်တွေဦးလေးတွေလက်ထဲမှာကြီးပြင်းလာပြီးနောက်ဆုံး तू ဟာသူနာပြုဆရာမလေးဖြစ်သွားပါတယ်တနေ့သောအခါမှာရုတ်တရက်ကားအက်ဆီဒန့်တစ်ခုဖြစ်လို့လူပေါင်းများစွာသူတို့ဆေးရုံကိုရောက်လာတဲ့အခါဒီလူနာတွေကိုကြည့်ရင်နဲ့တနေရာရောက်တဲ့အခါ तू ဆေးပေးဖို့အတွက်အနာကိုဆေးထည့်ပေးဖို့လူနာကိုကြည့်ရင်နဲ့ तू အယံ့အောင်သွားတယ်သူတို့ကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကသူ့မိဘကိုတပ်ဖြတ်ပြီးတော့အိမ်ကိုမိရှို့သွားတဲ့အဲ့ဒီဓမြကြီးဖြစ်နေတယ်ရင်ဘတ်ကအမာရွတ်ကိုကြည့်ပြီး तू မှတ်မိသွားတယ် तू အယံစိတ်တိုးတယ်ဒေါသထွက်တယ်ငါဖေမေကိုတတ်ခဲ့တယ်သူငါတို့ဒီလိုဘဝရောက်အောင်လုပ်ခဲ့တယ် तू မျက်ရည်ကျတယ်အဲ့ဒီဓမြကြီးကို तू ဆေးထိုးတပ်လိုက်လို့ရတယ်တို့ပေမဲ့ဒီမိန်းကလေးကအန်ကျိတ်ပြီးအာတင်းပြီးဖျားမြတ်တာနဲ့ तू ခွန့်လွတ်တယ် तू ဆေးထည့်ပေးတယ်တေချာပြုစုပေးတယ်အားလုံးပြီးသွားတဲ့အခါမှာဓမြကြီးဆေးရုံကဆင်းတဲ့အချိန်မှာဒီဓမြကြီးကလည်းအရင်တော့ဓမြတိုက်စားပေးမဲ့နောက်ပိုင်းတော့ तू ဓမြမတိုက်တော့အဲ့တော့ဒီမိန်းကလေးကဒီဓမြကြီးကိုကြည့်ပြီးတော့ပြောပါတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာတုန်းကရှင်ကျမတို့ရွာကိုလာတိုက်ဖူးတယ်ဒုက္ခပေးခဲ့ဖူးတယ်ကျမဖေကိုမေကိုတတ်ခဲ့ဖူးတယ်ကျမမှတ်မိတယ်
ဒါပေမဲ့ကျမဖျားမြတ်တာနဲ့ရှင်ကိုခွန့်လွတ်တယ်ရှင်ကိုကျမဆေးထိုးတတ်လိုက်လို့ရတယ်ဒါပေမဲ့မလုပ်ဘူးဓမြကြီးမျက်ရည်ကျတယ်ခလေးလောက်တောင်မှဓမြလူကြီးဖြစ်တယ်ဟိုခလေးလေးလောက်တောင်မှသူ့စိတ်ဓာတ်ကအရေးချင်းမရှိဘူးခလေးမလေးရဲ့စိတ်ဓာတ်ကဒီလူကြီးရဲ့စိတ်ဓာတ်အရေးချင်းရှိတယ်အရေးသွေးရှိနှလုံးရည်လှဒီကနေ့လူတွေကလက်ယုံရည်ကြည့်တယ်ဗျဖယားကနှလုံးရည်ကြည့်တယ်တောင်ဒီမင်းကလေးကပြောတယ်ရှမရှင့်ကိုမတတ်ဘူးရှမရှင့်ကိုခွန့်လွတ်တယ်ဓမြကြီးကမျက်ရည်ကျပြီးတတ်တာပြောင်းလဲသွားတယ်ဒီကနေ့ချစ်တော်ညီကိုမောင်မဓမြကြီးကအသက်ကြီးပေမဲ့မေတ္တာတရားမရှိပဲအတ္တသမားကြီးဖြစ်တယ်ခလေးလေးကတော့မေတ္တာတရားရှိတဲ့မင်းကလေးဖြစ်တယ်ဒီကနေ့ချစ်တော်ညီကိုမောင်မကြီးချင်းငယ်ချင်းနဲ့မဆိုင်ပါဘူးဖယားရှိတော်သူရဲ့မေတ္တာဟာကြီးပါတယ်ထိုမေတ္တာရဲ့အတိတ်နတ်ကဝမ်းမြောက်ခြင်းပြန်ဖြစ်စေတယ်ဒါသခင်ရှုခရစ်တော်ဟာမေတ္တာပြခဲ့တယ်ခွင့်လွတ်ခဲ့တယ်အဲဒီခွင့်လွတ်ခြင်းဟာကျွန်တော်ထဲမှာရှိဖို့လိုတယ်ဒါကြောင့်အိုဖသူတို့အပြစ်ကိုလွတ်တော်မူပါသူတို့ဒီကိုပြုတော်မူကိုမသိကြဘူးမွတ်ဆိုတော်မူ၏ဒါကြောင့်ဒီကနေ့စကားကြီးခုနကနံပါတ်1ပထမဆုံးစကားသည်သခင်ရှုခရစ်တော်ခွင့်လွတ်တဲ့ကဲ့သို့ကျွန်တော်အသက်တာမှာခွင့်လွတ်တတ်တော်သူများဖြစ်ဖို့နံပါတ်1ဖော်ပြလိုတယ်နံပါတ်2ဒုတိယစကားကတော့ဘာလဲဒုတိယစကားကယနေ့တွင်သင်သည်ငါနှင့်အတူပရဒိသုဘုံ၌ရှိလိမ့်မည်ရှင်လုကာခရစ်ဝင်ခန်းကြီး23ငယ်43ဒါကတော့သခင်ရှုခရစ်တော်ကဘေးကဓမြကြီးကိုပြောတဲ့စကားဓမြကြီးနှစ်ယောက်လူဆိုးနှစ်ယောက်မှာတစ်ယောက်ကသခင်ရှုခရစ်တော်အပြစ်တွေပြောတယ်ဟာမင်းယေရှုဆိုရင်မင်းကိုမင်းကယ်ငါတို့လည်းကယ်ပါလားတဲ့ဒါပေမဲ့ဒုတိယတစ်ယောက်ကတော့ဗာပြောလဲဟာမင်းအဲ့လိုမပြောပါနဲ့တဲ့သူကတဲ့အပြစ်မရှိပဲခံရတာတဲ့ငါတို့ကအပြစ်ရှိပြီးခံရတာတဲ့ပြီးရင်ဘေးကဓမြကြီးကပြောင်းလဲတဲ့တယောက်ကပြောတယ်ကိုရောနိုင်ငံတော် TV ကြွလာတဲ့အခါကျွန်တော်သတိရပါတဲ့အဲ့ဒီချိန်မှာပဲယေရှုခရစ်တော်ပြောတယ်ယနေ့တွင်သင်သည်ငါနဲ့အတူပရဒိသုဘုံမှာရှိမယ်အင်္ဂလိပ်ကျမ်းစာမှာဆိုရင် Today you were with me in paradise မင်းငါနဲ့အတူပရဒိသုဘုံမှာရှိမှာတခင်ယေရှုခရစ်တော်ရဲ့နံပါတ်1ပထမဆုံးခွင့်လွှတ်လိုက်တဲ့စကားဟာနံပါတ်2ဒုတိယစကားမှာဘာဖြစ်လဲဓမြကြီးတတ်တာပြောင်းလဲသွားတယ်။ဒါကြောင့်ဒီကနေ့လောကကြီးမှာလက်နက်တွေထဲမှာအပြင်းဆုံးလက်နက်ကမေတ္တာလက်နက်ပဲ။နောက်သခင်ရှုခရစ်တော်ရဲ့ဒီခွင့်လွှတ်ခြင်းကဘေးကလူဆိုးကြီးပြောင်းလဲသွားတယ်။ဒါလောက်ဆိုးညစ်ရက်ဆက်ဒုက္ခပေးတဲ့လူကြီးပြောင်းလဲသွားတယ်ခုနနတ်စမလေးလိုပဲ။အဖေမေကိုတတ်ခဲ့တဲ့ဓမြကြီးကိုသူ့လက်ထက်မှာသူဆေးထိုးတတ်လို့ရပြီမဲ့မတတ်ပဲမေတ္တာနဲ့ခွင့်လွှတ်တာဓမြကြီးပြောင်းလဲသွားတယ်။ဒီကနေ့ချတော်ညီကိုမောင်မလောကကြီးမှာမတရားမှုတွေပြောင်းလဲဖို့ဒုက္ခပြဿနာတွေပြောင်းလဲသွားဖို့ကျွန်တော်မေတ္တာတရားနဲ့ခွင့်လွှတ်ခြင်းရှိဖို့လိုတယ်ဆိုတွေ့ရပါတယ်။ဒါဝကိရှုခရစ်တော်ပြောတယ်ယနေ့တွင်သင်ငါနဲ့တူပရဒိသုဘုံမှာရှိမယ်တဲ့ဓမြကြီးကိုပြောတာ။ဒီဓမြကြီးရဲ့ယုံကြည်ခြင်းအောင်စရာနော်လူတွေအားလုံးကသခင်ရှုကိုမှားတယ်လို့လက်ညှိုးထိုးနေတဲ့အချိန်မှာဒီဓမြကြီးကသခင်ရှုကိုသခင်လို့ယုံတာဗျာ။ဘလောက်အောင်စရာကောင်းလဲသူယုံကြည်ခြင်းဘလောက်ကြီးလဲ။လူတွေအားလုံးလက်မခံတဲ့သခင်ရှုခရစ်တော် तू ကလက်ခံနေတာ။ तू လက်ခံတော့ तू ပရဒိသုဘုံဆံမြန်းခွင့်ရှိတယ်မိတ်ဆွေ။ဒီကနေ့လောကကြီးမှာသူတစ်ပါးလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေသင်သခင်ရှုခရစ်တော်ကိုကယ်တင်ပိုင်ရှင်သခင်ဖြစ်ယုံကြည်လက်ခံရင်သင်ဘယ်ချိန်သေးသေးသင်ဝိညာဉ်ပရဒိသုဘုံဆံမြန်းခွင့်ရှိသည်ဤသည်ကမှန်ကန်သောထာဝရဘုရား၏တမန်တရားဖြစ်တယ်အာမင်။ဒါဒီကနေ့ချစ်တော်ညီကိုမောင်မကျွန်တော်တို့ကထို့အရှင်ကောင်းကင်ရွှေပြည်ကိုစံမြန်းတဲ့အရှင်ကိုကျွန်တော်ယုံကြည်ရင်ပရဒိသုဘုံစံမြန်းခွင့်ရှိတယ်။တချို့ပြောတယ်လူတယောက်ကတဲ့သေရင်ကောင်းကင်သွားတာတဲ့သေမှပဲသိရမှာဟာမသေခင်သိရတယ်။ကျမ်းစာမှာမသေခင်သိရတယ်။ဓမြကြီးကမသေခင်သိရတယ်။သူ့ဝိညာဉ်ဘယ်ကိုရောက်လဲပရဒိသုဘုံဘု து ယုံလို့လေသခင်ရှုခရစ်တော်ကိုယုံလို့တောင်းဒီနေ့ချစ်တော်ညီကိုမောင်နှမများအေဖက်ခန်းကြီးနဲ့ငယ်8မှာဘလို့ဖော်ပြလဲယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းရတယ်ပြောတယ်ကိုလိုလျောက်ရောက်သည်မဟုတ်တဲ့ဖယားတဏှာလို့ရတာကိုကုသိုလ်ကြောင့်ရောက်သည်မဟုတ်တဲ့တို့ဖြစ်၍အဘယ်သူမျှဝါကြွားစရာခွင့်မရှိယုံလို့ကျေးဇူးတော်ကြောင့်ရတာဒါကြောင့်ဓမြကြီးရလိုက်တဲ့ကယ်တင်ခြင်းဟာကျေးဇူးတော်တသက်ကြောင့်ရတဲ့ကယ်တင်ခြင်းဒါကြောင့်ဒီကနေ့ကျွန်တော်တို့သက်တာမှာလေတခါလေးစဉ်းစားတယ်ဗျဟာသေရင်ကောင်းရင်သွားမှာသိခတ်တဲ့အလုပ်လို့ထင်တယ်တကယ်တော့အရန်လွယ်တယ်ဗျယုံရင်ရတယ်ဒါပေမဲ့လူတွေကအဲ့တော့သိခတ်တယ်လို့ထင်ပြီးဟာကျင့်ကြံအားထုတ်ကိုယ့်အကိုရောက်အောင်လုပ်တာတစ်လုံးမရောက်တော့ဘူးယုံရင်ရောက်တယ်မိတ်ဆွေ
လူဆိုတခိုးကြီးဘာမှကောင်းတာမလုပ်ခဲ့တဲ့လူကြီးနောက်ဆုံးသခင်ရှုယုံတဲ့အခါယုံကြည်ခြင်းအဖြစ်သူရောက်သွားတယ်ဒီကနေ့ကျွန်တော်တို့သက်တာမှာခက်ခဲလုံးပါတယ်ဆိုတော့ကောင်းငင်သွားဖို့ကအရန်လွယ်ကူတယ်ယေရှုခရစ်တော်ကယ်တင်ပိုင်ရှင်သခင်ဖြစ်ယုံကြည်တော်သူဟာကောင်းငင်ရွှေပြီးဆံမြန်းခွင့်ရှိတယ်အဲ့ဒါဒုတိယစကားဖြစ်တယ်သခင်ယေရှုကိုယ်တိုင်ပြောခဲ့တဲ့စကားသင်ဒီငါနဲ့တူပရတိသူပုံမှာရှိမယ်ယုံတော်သူတိုင်းကိုထိုရှင်ကသင်ဒီငါနဲ့တူပရတိသူပုံမှာရှိမယ်ဆိုတဲ့စကားကိုယနေ့အချိန်တိုင်းပြောနေတာဖြစ်တယ်ဒါကိုကျွန်တော်ကစင်ကြင်မှုဖြစ်ပါတယ်ဒါကြောင့်တခါတော့ကကြွက်တွေအားလုံးဟာတဲ့ကြောင်ရံကိုကြောက်လို့သူတို့အစည်းအဝေးထိုင်နေတယ်ကြောင်တွေကလာရင်သိတဲ့အတိုင်းခြေတန်းလုံလေးလာတယ်ကြွက်တွေကိုဖမ်းစားသွားတယ်တနေ့သောအခါမှာဒီကြွက်တွေအားလုံးကအစည်းအဝေးထိုင်ပြီးတော့ငါတို့ကြောင်လာတာသိအောင်ဘယ်လိုလုပ်ရင်ကောင်းမလဲသူတို့ခြေတန်းလုံတာဟုတ်အဲ့ချိန်မှာပဲကြွက်လူငယ်လေးတယောက်ကထပ်ပြောတယ်ကြောင်လာတာသိဖို့တဲ့တို့ကြွက်တွေအားလုံးနဲ့တကဘာလုံးမှာရှိတဲ့ကြောင်တွေအားလုံးရဲ့လေဘေးမှာခြူသွားဆွဲလိုက်မယ်မကောင်းဘူးလားကျွန်တော်အားလုံးသိတဲ့အတိုင်းပဲခြူဆွဲလိုက်ရင်ဘာဖြစ်လဲကလောင်ဆိုရင်အတန်ကြရင်ကြွက်ပြေးလို့ရဟာအဲ့ချိန်မှာကြွက်တွေအားလုံးကသဘောကျတာဟာတော်လိုက်တာကွာမင်းအုံနောက်ကတော့အဲ့ချိန်မှာပဲကြွက်ဖိုးကြီးတယောက်ကထပ်ပြောတယ်အေးတဲ့မင်းပြောတယ်ကျွန်တော်ကောင်းပါတယ်ဒါပေမဲ့မြို့ငါတခုမင်းတကဘာလုံးမှာရှိတဲ့ကြောင်တွေအားလုံးမင်းသွားပြီးခြူဆွဲပေးမလားကြွက်ကကြောင်သွားပြီးခဏလေးနော်ခြူဆွဲမယ်နော်ရလားဘယ်ရမလဲဟိုကကြိုက်စားလိုက်ပြောရတော့လွယ်တာလောက်ရတာဘာဖြစ်လဲခက်တယ်တဲ့အောင်ယုံကြည်ခြင်းဆိုတာလေပြောလိုက်တာတော့လွယ်တယ်နော်ဒါပေမဲ့တကယ်ယုံရတာခက်တယ်လူကမယုံရင်ဆုံးရှုံးတယ်ယုံရင်ကောင်းစားတယ်ယုံရင်ပရတိတုပုံရောက်တယ်ယုံရင်အပြစ်လွတ်မြောက်ခြင်းရှိတယ်ယုံရင်သခင်ယေရှုခရစ်တော်အသင်ကိုတာဝန်ယူတယ်အာမင်ဒါကြောင့်ဒီကနေ့သင်ယုံဖို့ပဲလို့တယ်သင်ပညာတတ်လားသင်ပတ်စံရှိလားသင်ဥစ္စာရှိလားသင်ဘာရှိလဲညာရှိလဲသခင်ယေရှုအသင်ကိုမမေးဘူးသခင်ယေရှုအသင်ကသင်ကိုမေးတာယုံလားပဲမေးတယ်အေးသင်ယုံရင်အကုန်ဖြစ်မယ်မိတ်ဆွေမယုံတဲ့သူနဲ့ဖျားလုံးမလို့ယုံတဲ့သူနဲ့ဖျားလုံးတယ်ဒါကြောင့်ကျွန်တော်တို့ကိုယုံကြည်သူလို့ပြောတာခရိယန်ဆိုတာယုံကြည်သူများဖြစ်တယ်။ဒါကြောင့်ထိုရှင်ကိုယုံရင်သင်ဒီပရိသတ်ဘုံမှာဆံမြန်းခွင့်ရှိတယ်ဆိုတာနံပါတ်2ဒုတိယစကားအဖြစ်တွေ့ရတယ်။နံပါတ်3တတိယစကားတော့မေတော်အားအချင်းမိမသင်သားကိုကြည့်ပါတပည့်တော်အားလည်းသင်အမိကိုကြည့်ပါဟုမိန့်တော်မူတယ်။ရှောင်းခရစ်ဝင်ခန်းကြီး19ငယ်26ကနေ29ကားတိုင်းချိန်ရင်မှာသခင်ရှုခရစ်တော်ရဲ့ကားတိုင်းချိန်ရင်မှာတပည့်တော်12ပါးထဲမှာတစ်ယောက်ပဲရှိတယ်ယောဟန်ဇေဗေဒဲသားယောဟန်သူတယောက်ပဲရှိတယ်ကျန်တာမျိုးမင်း3ယောက်ရှိတယ်မေရိုမာရီရှိတယ်မေရိုမာရီညီမရှိတယ်မာဂရာလမာရီရဲ့ရှင်ယောဟန်ရဲ့4ယောက်ပဲရှိတယ်အဲ့ချိန်မှာပဲသခင်ရှုခရစ်တော်ကမေရိုမာရီကိုပြောတယ်မေရိုကအချင်းမိန်းမသင်သားကိုကြည့်ပါယောဟန်ကိုကြည့်ခိုင်းတာယောဟန်ကိုလည်းတပည့်တော်လည်းပြောလဲသင်အမိကိုကြည့်ပါယောဟန်ဒီကားတိုင်းချိန်ရင်မှာသခင်ယေရှုကိုအာယုံပြုပြီးကားတိုင်းတော်တရားကိုဆင်ခြင်တော့ကားတိုင်းချိန်ရင်ဒီယောဟန်တို့လက်ဆောင်ရသောနေရာဖြစ်သွားတယ်။မေရိုမာရီကိုသူလက်ဆောင်ရခဲ့။မိခင်တယောက်သူလက်ဆောင်ရခဲ့။ဘယ်တော့ဝမ်းမြောက်စရာကောင်းလဲ။တောင်ဒီကနေ့ချက်တော်ညီကိုမောင်မလက်ဆောင်ဆိုတာလူတွေအားလုံးကလိုချင်တယ်။ဒါပေမဲ့လက်ဆောင်ရဖို့ကားတိုင်းချိန်ရင်မှာနေတတ်တော်သူတော်ဖြစ်ဖို့လိုတယ်။ကားတိုင်းတော်ကိုစင်ញင်တော်သူကားတိုင်းတော်ရဲ့အရှင်ကိုမျှော်ကြည့်တော်သူဖြစ်တောင်းကြည့်လေသခင်ရှုခရစ်တော်ကကားတိုင်းချီရင်မှာလက်ဆောင်ကားတိုင်းချီရင်မှာသခင်ရှုခရစ်တော်ကယောဟန်ကိုလက်ဆောင်ပေးတာအချင်းမိန်းမတဲ့တင်းသားကိုကြည့်ပါတပည့်တော်လည်းတဲ့မိကိုကြည့်ပါတဲ့ပြောချင်တာငါအမေကိုမင်းကြည့်ပါလို့ပြောတာတောက်ဒီကားတိုင်းဒီသခင်ရှုခရစ်တော်ကယောဟန်ကိုလက်ဆောင်ပေးလိုက်တာသူ့အမေကိုလက်ဆောင်ပေးလိုက်ထိုနေ့ကစပြီးတော့တဲ့ကျမ်းစာမှာဘယ်လိုရေးထားလဲဆိုတော့ရှောင်းခရစ်ဝင်ခန်းကြီး19မှာအငယ်28ကျွန်တော်နည်းနည်းလေးဖတ်ပြခြင်းတယ်နော်ရှောင်းခရစ်ဝင်ခန်းကြီး19မှာနော်အငယ်29မှာထိုခါမှစ၍ထိုတပည့်တော်သည်မေတော်ကိုမိမိအိမ်၌သိမ်းထား၏ထိုနေ့ကစယောဟန်ကမေတော်မာရီကိုသူ့အိမ်မှာသိမ်းထားတယ်အမေလိုပြုစုတယ်တဲ့တောင်းကြည့်လေဒီယောဟန်ကကားတိုင်းချိန်မှာမေတော်မာရီကိုသူလက်ဆောင်ရခဲ့တယ်သခင်ယေရှုထံတော်ပါမှထို့ပြင်ဒီယောဟန်အသက်ရှည်တဲ့ကောင်းကြီးရဗျာဒိတ်ချမ်းကိုဒီယောဟန်ရေးခဲ့တယ်။နောက်ကျမ်းစာထဲမှာဗျာဒိတ်ချမ်းအပါဝင်ယောဟန်ကျမ်း5ချမ်းရေးတယ်။ရှင်ယောဟန်ခရစ်ဝင်1ရော2ရော3ရောဗျာဒိတ်ချမ်းကျမ်း5ချမ်းသူရေးတယ်။ဘာကြောင့်လဲကားတိုင်းချိန်မှာနေတဲ့အခါထာဝရကာလအထိသိခွင့်သူရသွားတယ်။ဒါကြောင့်ဒီကနေ့ချက်တော်ညီကိုမောင်မဒီကနေ့လောကမှာလူတွေအနာဂတ်ပြောက်
နောက်ဘာဖြစ်မယ်မသိဘူးနောက်တစ်ပတ်ဘာဖြစ်မသိဘူးနောက်လာဘာဖြစ်မသိဘူးအဲ့အချိန်မှာကျွန်တော်တို့ကားတိုင်းချွေးမှနေရင်သာဝရကာလအထိကျွန်တော်တို့ဘုရားရဲ့အကြံစီတွေကိုသူပို့သိခွင့်ရလိမ့်မယ်ဒါကြောင့်ကားတိုင်းချွေးရင်းသည်တမန်တော်ယောဟန်တို့လက်ဆောင်ရတဲ့နေရာမေရိုမာရီတို့လည်းလက်ဆောင်ရသောနေရာဖြစ်တယ်တောင်ကားတိုင်းဆိုတာတစ်ခါလေးထင်တယ်ဟာမနစ်မျိုးတဲ့နေရာဟာကားတိုင်းဆိုတာဒုက္ခရောက်မဲ့နေရာလို့ထင်တာမဟုတ်ဘူးလက်ဆောင်ဝမ်းမြောက်ခြင်းရှိတဲ့နေရာတောင်နံပါတ်3တတိယစကားသည်ကားတိုင်းချွေးရင်းသည်ဝမ်းမြောက်ခြင်းကိုဖြစ်စေသောနေရာဆိုတာကိုဒါကျွန်တော်ဆင်ခြင်ဖို့ဖြစ်ပါတယ်နံပါတ်4ဇရုဒ္ဓစကားတော့ဘာလဲဆိုတော့အေလီလာမရှာပါကတနိကျွန်တော်ဘုရားဘဲကြောင့်ကျွန်တော်ကိုစွန့်ပစ်တော်မူသည်။မာသဲခန်းကြီး29အငယ်46ဒီဇရုဒ္ဓသခင်ရှုပြောတဲ့စကားတော့အေလီလာမရှာပါကတနိတဲ့ကျွန်တော်ဘုရားဘဲကြောင့်ကျွန်တော်စွန့်ပစ်တာလေ။ကားတိုင်းမှာသခင်ရှုခရစ်တော်ကခမည်းတော်ဘုရားရဲ့စွန့်ပစ်ခြင်းကိုခံခဲ့ရတယ်။တောင်လောကမှာလူဟာစွန့်ပစ်ရင်အရန်ခံစားရတယ်နော်။တခါလီနော်သားသမီးကိုမိဘစွန့်ပစ်သွားရင်သားသမီးကမိဘကိုအယံခံပြင်းတယ်ငါအမေဖေကလေငါ့ကိုမကြည့်ခဲ့ဘူးဆိုပြီးအဲ့ဒီနာကြီးချက်ရှိတယ်ခင်မောကဇနီးကိုပြစ်သွားရင်လေခင်မောကဇနီးတွေကတိတ်ဆိတ်ဆိုးကြေခွဲတယ်ငါ့ကိုပြစ်သွားရသလားလူကစွန့်ပစ်ခြင်းခံရရင်တိတ်ဆိတ်ဆိုးတာနော်ဒေသခင်ရှုခရစ်တော်ကျွန်တော်အားလုံးရဲ့အပြစ်ကိုယူတင်ဝတ်ဆောင်တဲ့အခါခမည်းတော်ဘုရားရဲ့စွန့်ပစ်ခြင်းခံရတာဒါကြောင့်သူပြောတယ်အဖားတဲ့ကျွန်တော်ကိုဘာလို့စွန့်ပစ်တာလဲကျွန်တော်ဖះကျွန်တော်ကိုဘယ်ကြောင့်စွန့်ပစ်တယ်လဲဒါကနေ့ချက်တော်ညီကိုမောင်မလောကကြီးမှာခမည်းတော်ဘုရားရဲ့စွန့်ပစ်ခြင်းကိုခံပြီးတင့်ကိုအသက်ပေးချစ်ခဲ့တာဒါကြောင့်ဒီကနေ့တင့်အသက်တာမှာလေတင့်လမ်းပေးရောက်မဲ့ကိစ္စတင့်စွန့်ပစ်ခံမဲ့ကိစ္စမရှိပါဘူးမိတ်ဆွေတင့်ကိုဘုရားဖြစ်စလက်ကထားခဲ့တာမဟုတ်ဘူးကားတိုင်းမှာအသက်ပေးပြီးအသွေးနဲ့ရွေးဝယ်ခဲ့သလိုတင့်ကိုယနေ့အထိနေ့တိုင်းကြည်နေတာထိုဘုရားဖြစ်တယ်တောင်တင်ပေါ်မှာဟာငါဆွန့်ပစ်ခံရတော့မယ်ဟာငါတော့ဒုက္ခရောက်မယ်မတွေးပါနဲ့ကားတိုင်းမှာတင့်တော့သခင်ယေရှုကဆွန့်ပစ်ခံပြီးသွားပြီတောင်တင်မှာဆွန့်ပစ်ခြင်းထက်ဝမ်းမြောက်ခြင်းနဲ့ကျေနပ်ခြင်းအားရခြင်းနှစ်သိမ့်ခြင်းတင့်တတ်တာမှာရှိမယ်ဒါကြောင့်ဒီစကားပြောတဲ့ခါတဲ့ကျမ်းစာမှာဘယ်လိုရေးလဲဆိုတော့မွန်းတက်တစ်ချက်ဒီကနေ3ချက်ဒီမှောင်ကျသွားတယ်တောင်သခင်ယေရှုခရစ်တော်လောကကိုလာတဲ့ခါမှာအမှောင်3ခုဖြတ်နံပါတ်1သခင်ယေရှုမွေးတဲ့ချိန်ကမှောင်တဲ့ချိန်ညောင်ဖြတ်တယ်နံပါတ်2ဒုတိယချက်ကသခင်ယေရှုအဖမ်းခံရတဲ့ချိန်ဂေရှေမောင်ဝင်းမှာညချိန်နံပါတ်3သခင်ယေရှုကားတိုင်းတက်တဲ့ချိန်ဒီစကားပြောပြီးတဲ့အခါမွန်းတက်တစ်ချက်ဒီက3ချက်ဒီမှောင်ကျသွားတော့နားလည်အောင်ပြောသခင်ယေရှုကအမှောင်တွေကိုဖြတ်လာတာအလင်းရှင်ကအမှောင်တွေကိုဖြတ်ပြီးကျွန်တော်တို့ကိုအာယုံဥမှာအလင်းရှင်ကဝမ်းမြောက်စွာတည်ဆောင်သွားတာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဘဝမှာဟာငါတော့မှောင်မိုက်နေ့တွေများတယ်ဟိတို့တော့မှောင်တာတွေများတယ်လို့မပြောပါနဲ့တရားအလင်းရှင်နဲ့သွားရင်တရားအမှောင်ဖြတ်ပြီးသားဖြစ်ကြေခွဲစရာတွေမှောင်မိုက်ခြင်းဆိုတာကြေခွဲခြင်းဝမ်းနည်းခြင်းငိုကြွေးခြင်းအံသွားခဲခြင်းတွေရှိတယ်ဒီကနေ့သင်ကိုအမှောင်ယေရှုခရစ်တော်ဖြတ်ပြီးသွားပြီကားလိုက်သင်တို့အာယုံဦးရှိတယ်သင်တို့နတ်နတ်ခင်းရှိတယ်သင်တို့ဝမ်းမြောက်ခြင်းရှိတယ်သင်တို့ကျေနပ်စရာကောင်းကြီးကိုထိုရှင်ကကားတိုင်းမှာလုပ်ပေးခဲ့ပြီဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ကဆင်ញင်ရမယ်သခင်ယေရှုခရစ်တော်သည်အမှောင်ကိုဖြတ်သွားပြီတို့အိမ်မှာမှောင်နိုင်တဲ့ကိစ္စတွေတို့သက်တာမှာမှောင်လာမဲ့ကိစ္စတွေတို့ရဲ့အနာဂတ်မှာမှောင်တဲ့ကိစ္စအလုံးသခင်ယေရှုကကားတိုင်းမှာယူသွားပြီသင်ဟာအလင်းရှင်နဲ့တူအလင်းထဲမှာကောင်းစားမဲ့သူဖြစ်တယ်ဒါမှောင်မဲ့ကိစ္စမပြောနဲ့တော့အလင်းရှင်နဲ့တူတို့အာယုံဥမှာကောင်းစားမယ်လို့ဝန်ခံရင်ထိုဂရိတော်တတ်တွေကိုသင်ခံစားရမှာဖြစ်တယ်ဒါနံပါတ်4စကားသည်အေလီလာမရှာပါကဒနီကျွန်တော်ဘုရားပဲကြောင့်ကျွန်တော်ကိုစွန့်ပစ်တယ်လေသခင်ယေရှုကခမည်းတော်ဘုရားရဲ့စွန့်ပစ်ခြင်းကိုခံပြီးသင်ကိုအလင်းနဲ့ခေါ်ဆောင်သွားသောဘုရားဖြစ်တယ်ထို့ကြောင့်သင်ဟာသင်ကိုစွန့်ပစ်ခြင်းမှောင်မိုက်ခြင်းတဲကနေလွတ်မြောက်ခြင်းသင်အသက်တာမှာရှိနေပြီဘသူအဖြစ်လဲသခင်ယေရှုအဖြစ်ရှိတယ်ဆိုတာနံပါတ်4အဖြစ်ဝန်ခံမှုဖြစ်တယ်နံပါတ်5ကတော့ဘာလဲဆိုရေငတ်သည်ယောဟန်ခန်းကြီး19ငယ်28ကိုဖတ်ရင်တွေ့ရရှေးဟောင်းခရစ်ဝင်ခန်းကြီး19ငယ်28မှာရေငတ်သည်ရေငတ်တယ်ဆိုတာကကျွန်တော်အားလုံးသိတဲ့အတိုင်းပဲလူတစ်ယောက်ကရေငတ်ရင်ရေတောက်ရမှတော့ချိန်နေတာတခါလေလူအသက်တာမှာငတ်တဲ့အခါငတ်မွန်းအထင်းကတောင်းတတဲ့အရာရှိတယ်ရေတောင်းတတယ်အေးတောင်းတတယ်စားစရာတောင်းတတယ်ဒီကားတိုင်းမှာတော့ရေငတ်တယ်ရေကိုတောင်းတကျမ်းစာထဲမှာလူကာခန်းကြီး16အငယ်19ကနေ30ထိဖိုင်တော့တွေ့ရမယ်အဲ့ဒါဘာလဲဆိုလာဇရုနဲ့တတိလာဇရုကသူကအသက်ရှင်တဲ့ဘုရားကိုယုံတယ်
ဒါပေမဲ့တထေးကြီးကအသက်ရှင်တဲ့ဖျောက်သူမယုံတဲ့အခါမှာတထေးသေတဲ့အခါမှာယေရှုခရစ်တော်ကိုမယုံတော့သူငရဲရောက်သွားတယ်။ဒါအချိန်မှာပဲလာဇရုကတော့သခင်ယေရှုခရစ်တော်ကိုယုံတဲ့အခါသူကောင်းကင်ရောက်အာဗြဟံရင်ခွင်ကိုရောက်အာဗြဟံဆိုတာဘုရားသခင်ကိုပုံဆော့အဲအချိန်မှာပဲလာဇရုကိုတထေးကြီးကတွေ့တဲ့အခါဘုရားသခင်ကိုပြောတယ်တဲ့လာဇရုရဲ့လက်ဖျားတွေကနေရေလေးတစ်စက်လောက်ကျွန်တော်ပါဇက်ပေါ်ချပေးပါလား။နားလည်အောင်ပြောရင်တော့တထေးကြီးကငရဲထဲမှာရေငတ်ဘာကြောင့်လဲတခင်ယေရှုကိုမရတဲ့ခါမှာမယုံတဲ့ခါမှာငရဲတဲ့ရောက်ငရဲထဲမှာသူရေငတ်ပြီးပြင်းပြစွာတောင်းတပေမဲ့အပေါ်ကပြောတယ်ဘုရားခင်ကပြောတယ်မင်းနဲ့လာဇရုကြားမှာကြောက်ချသွားပြီမင်းငရဲထဲကနေမင်းကောင်းကင်တက်လို့မရဘူးလေအေးကောင်းကင်ကလူကလည်းငရဲထဲသွားလို့မရတော့ဘူးတောင်းဒီနေ့အရေးကြီးတယ်လောကမှာကျွန်တော်ပြစ္ဆုတ်ပါမှာဆုံးဖြတ်ချက်အရေးကြီးတယ်ဒီကနေ့မသေးခင်ကျွန်တော်တို့တခါလေးဆုံးဖြတ်သေပြီးမှဆုံးဖြတ်လို့မရဘူးသေပြီးမှလူတယောက်ရဲ့ဝိညာဉ်ကိုငရဲကနေကောင်းကင်တင်ပေးလို့မရဘူးကျမ်းစာမှာငရဲကနေကောင်းကင်ကိုတင်ပေးလို့ရတယ်ကျမ်းပိုက်မရှိဘူးတော့မသေးခင်တခါလေးဆုံးဖြတ်တဲ့နဲ့ကျွန်တော်မသေးခင်ဒါလည်းအပြီးဆုံးဖြတ်သွားတကယ်ရှုခရစ်တော်ကယ်တင်မှရှင်ခင်ဖြစ်ယုံကြည်တော်သူဟာဘယ်ချိန်သေးသေးကောင်းကင်ဝိညာဉ်သူ့ဝိညာဉ်ရောက်တခါလေးပြောပြီးသားဤဒီကသစ္စာစကားပဲဒါကြောင့်ငတ်မွတ်ချင်းကင်းတဲ့ငတ်မွတ်ချင်းတွေဘေးဥပတ်တွေငိုကြွေးခြင်းတွေများတဲ့ငရဲကနေလွတ်ပြီးကောင်းငင်ရောက်တောင်တကြီးရှုခရစ်တော်ကျွန်တော်အားလုံးပြစ်တော့ဘာဖြစ်လဲကားတိုင်မှာရေငတ်ခံပြီးကျွန်တော်တို့သက်ဆန်းရည်ပေးခဲ့တောင်ကျမ်းစာထဲမှာရှောင်းခရစ်ဝင်ခန်းကြီးလေးငယ်73-74မှာငါပေးသောရည်သည်ထာဝရအသက်ရှင်ခြင်းကသက်ဆန်းရည်ဖြစ်တယ်လို့ထာဝရအသက်ရှင်ဖို့လို့ငါသက်ဆန်းရည်တောင်တကြီးချက်တော်ညီကိုမှာတင့်အတွက်သခင်ရှုကားတိုင်မှာရေငတ်ခံပြီးသွားပြီတောင်တင်ဘဝမှာငတ်ချင်းလို့ငိုချင်းပင်ပန်းခြင်းဒါတွေအားလုံးသခင်ရှုခံထားတယ်လောလောဆယ်ဖြစ်ပျက်တဲ့အခက်ခဲကိုတော့ရှိပေမဲ့ဒါတွေတစ်သလုံးသင်ခံရမှာမဟုတ်ဘူးတင့်အတွက်ဒါတွေအားလုံးကိုကားတိုင်းမှာသခင်ရှုကဖြတ်ပြီးသွားပြီဒါပေမဲ့သင်ကသခင်ရှုနာမနဲ့ရက်တည်ရင်သခင်ရှုကြောင့်သင်ကသက်သာခြင်းနဲ့ကောင်းကြီးခံစားရမယ်သူဖြစ်တယ်ဒါသခင်ရှုခရစ်တော်ဒီကားတိုင်းမှာသူကိုယ်တိုင်ရေငတ်ခံပြီးကျွန်တော်တို့ကိုဗာပေးခဲ့လေသက်ဆန်းရည်ဒါကြောင့်ဒီသက်ဆန်းရည်ကိုတောက်တော်သူဟာကျမ်းမာခြင်းသက်ဆန်းရည်တောက်တော်သူဟာထာဝရသက်ရတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာဆင်ခြင်စရာကထိုရှင်သည်ကျွန်တော်တို့ကိုရေငတ်ခံပြီးသက်ဆန်းရည်ပေးခဲ့တဲ့အရှင်ဖြစ်တယ်ဒီကနေ့ဘဝမှာလူတွေကငတ်ပြတ်ပြီးကဘာကြီးမှာငတ်ပြတ်နေတဲ့သူအများကြီးပဲအဲ့ထဲမှာကျွန်တော်တို့ကနှုတ်ကပတ်တော်သက်ဆန်းရည်နဲ့ငြိမ်သက်ခြင်းအေးချမ်းခြင်းသည်တမာတရားအဖြစ်ရှိတယ်ဒါကြောင့်ထိုရှင်သည်ကားတိုင်းမှာရေငတ်ခံပြီးသင်ကိုသက်ဆိုင်ရပေးခဲ့တယ်ဆိုတာနံပါတ်5စကားအဖြစ်ကျွန်တော်တို့ကိုထိုအရှင်ကစကားပြောနေတာဖြစ်တယ်နံပါတ်6စကားတော့ဗာလေအမှုပြီးပြီ it is finished ယောဟန်ခန်းကြီး19ငယ်30အမှုပြီးပြီ it is finished အော်ဒီကနေ့ဘဝမှာကျွန်တော်ရဲ့သက်တာမှာ finish ပြီးပြီဟုတ်တယ်ပြဿနာတွေရှိတယ်ဟေ့ဒါပေမဲ့ဆူတောင်းပြီးသွားရင်ဝန်ခံမယ် finish ပြီးပြီ finish တခါတည်းကျွန်တော်ဆူတာတောင်းပြီးပြီမ finish တဲ့အခါမှာညာလဲအိမ်လို့မရမနှက်ဆိုလဲနေလို့မရခေါင်းတွေကကြိုက်သွေးတွေကတိုးတကယ်တော့ကားတိုင်းမှာသခင်ရှော့ဘာပြောပြီးလဲ it is finished တဲ့အိမ်မှာတဲ့မိသားစုမှာတဲ့ဝင်းချင်မှာတဲ့အနီးနားမှာမပြည့်ပြတ်သေးတဲ့ကိစ္စအားလုံးဒီကနေ့ကားတိုင်းတော့တရားသခင်ရှုဘာပြောသွားလဲ finish ပြီးပြီဟုတ်တယ်မပြီးသေးပေမဲ့ယေရှုခရစ်တော် finish လို့ပြောတဲ့ကြောင့်အချိန်တိုင်းပြီးသွားမှာမပြီးသေးတဲ့အရာကြီးကိုပဲကျွန်တော်ကဆွဲလန်းနေခေါင်းကြိုက်လာဖို့ပဲရှိတယ်ပြီးအောင်လုပ်ပေးခဲ့တဲ့ယေရှုခရစ်တော်ကိုဆွဲလိုက်ရင်အချိန်တိုင်းပြဿနာကြီးပြီးသွားလိမ့်မယ်။ဒါကြောင့်ကျွန်တော်တို့ကဘယ်သူနဲ့တဲ့ဖို့လို့လဲဖျားနဲ့တဲ့ဖို့လို့လဲ။ဒါကြောင့်ဖျားနဲ့တဲ့တဲ့သူရဲ့အသက်တာမှာအဲ့ဒီကောင်းကြီးရှိတယ်။ဒါကြောင့်ထိုအရှင်နဲ့ကျွန်တော်တို့တဲ့ဖို့လို့လဲ။ဒါလောကမှာကျွန်တော်အားလုံးသိရနော်မတဲ့တဲ့စားရင်ဘာဖြစ်လဲ။တည်တတ်တယ်တဲ့။ဘဲဥစားပြီးဒီစားရင်ဘာဖြစ်လဲ။အော့အာနေတဲ့။တမ်းမြာရီတောက်ပြီးကျွဲကောသီးသွားဆိုင်သေးတယ်မတက်ရင်သေးတယ်ဆရာတပါနော်ပြောဘူးတယ်သူကြောင့်ခမရဲ့အိမ်အောင်ဖွေးမှာတဲ့မတဲ့တဲ့စားစရာတွေရေးထားတယ်တဲ့အိမ်အောင်ဖွေးမိဖို့ကြောင့်မှရေးထားတယ်မဘဲုံနဲ့တမ်းမြာဖရဲသီးမတက်တမ်းမြာရီနဲ့ကျွဲကောသီးမတက်ဘာနဲ့ဘာမတက်ဘာနဲ့ဘာမတက်အောက်ဆုံးမှရေးထားတယ်အမိုးနဲ့အပါမတက်ဒါပေမဲ့သားသမီး9ယောက်အမိုးနဲ့ပါတက်တော့မတက်ဒါပေမဲ့9ယောက်မတည်ဘူးတဲ့9ယောက်မွေးတယ်ဒါလည်းအောင်စရာပဲ
တောင်းတစ်ခါလေးလောကကြီးမှာမတည့်တဲ့အရာ problem ရှိတယ်ပြဿနာရှိတယ်ဒီနေ့ကျွန်တော်တို့ကမတည့်တဲ့အရာလောကရဲ့ပြဿနာနဲ့ကျွန်တော်တို့နဲ့တည့်တာမှာပြဿနာတွေကိုသွားပြီးဆွဲလန်းမှာမဟုတ်တာကျွန်တော်နဲ့တည့်တာချီးမွမ်းခြင်းကျွန်တော်နဲ့တည့်တာဆုတောင်းခြင်းကျွန်တော်နဲ့တည့်တာကျမ်းစာဖတ်ခြင်းကျွန်တော်နဲ့တည့်တာကားတိုင်းတော်တရားကျွန်တော်နဲ့တည့်တာသခင်ယေရှုခရစ်တော်ကျွန်တော်ရဲ့မတည့်တာညီးတွားခြင်းမွန်းချက်ခြင်းဒုက္ခပြဿနာမလွတ်မြောက်နိုင်ခြင်းကျွန်တော်နဲ့မတည့်ဘူးကျွန်တော်နဲ့မဆိုင်ဘူးအဲ့ဒါသွားမကြီးနဲ့သွားစိတ်မပြတ်နဲ့အဲ့ဒါမတည့်တဲ့ຢာနဲ့များများပေါင်းနိုင်ဘာဖြစ်မလဲစိတ်ပြတ်စရာညီးတွားစရာတွေအသင့်ထဲမှာဝင်တော့ကျွန်တော်နဲ့တဲ့ချီးမွမ်းခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းယေရှုခရစ်တော်နဲ့ပေါင်းရင် it is finished ပြီးပြီအမှုပြီးပြီအချိန်တိုင်းပြီးဆုံးအောင်ထိုရှင်ကလုပ်ပြီးတော့မှာဖြစ်တယ်။ဒါဒီကားတိုင်းတော်မှာဒီကနေ့သခင်ယေရှုကပြောခဲ့ပြီ it is finished တင်နဲ့ကျွန်တော်မပြီးသေးတဲ့ကိစ္စအားလုံးနေ့တိုင်းဝန်ခံသခင်ယေရှုခရစ်တော်နာမအားဖြင့် it is finished အမှုပြီးပြီလို့ဝန်ခံရင်ပြဿနာပြီးသွားအောင်ထိုရှင်တာဝန်ယူပေးမှာဖြစ်တယ်။ဒါနံပါတ်6စကားဖြစ်တယ်။နံပါတ်9နောက်ဆုံးစကားပြောပြီးညီကုန်းချုပ်မယ်နံပါတ်9နောက်ဆုံးစကားတော်ကတော့ဘာလဲဆိုတော့အိုးဖာကျွန်တော်စိတ်ဝိညာဉ်ကိုကိုရောလက်၌အပ်ပါ၏လုကာခန်းကြီး23ငယ်46ယေရှုခရစ်တော်ကားတိုင်းမှာသူများတက်လို့သူသေးတာမဟုတ်ဘူးနော်သူအသက်ဝိညာဉ်ကိုခမည်းတော်ဖရားလက်ထက်အပ်လိုက်တာသူရဲ့စိတ်ဝိညာဉ်ကိုအပ်လိုက်တာယောမစစ်သားတက်လို့သေးတဲ့ဖရားမဟုတ်ပါဘူးအပြစ်သားတော့လာအသေးခံပြီးသူ့အသက်ဝိညာဉ်ပေးလိုက်တာဒါအလိုတော်ဝန်ခံနဲ့စက္ကတ်တဲ့ဆုတောင်းခြင်းကိုဖရားကနှစ်သက်တယ်တောင်းနေကျွန်တော်တို့သက်တာမှာအဖကျွန်တော်ရဲ့သက်တာကိုရောလက်ထဲအပ်ထားတယ်ကျွန်တော်အိမ်ကိုအပ်ထားတယ်ကျွန်တော်မှာရှိတဲ့အရာအလုံးအပ်ထားတယ်ကျွန်တော်ရဲ့သားသမီးကိုအပ်ထားတယ်ကျွန်တော်ရဲ့အမျိုးကိုအပ်ထားတယ်ကျွန်တော်ရဲ့ဝင်းကျင်ကိုအပ်ထားတယ်ကျွန်တော်ရဲ့တိုင်းပြည်ကျွန်တော်ရဲ့နိုင်ငံကိုအပ်ထားတယ်အလားထိုရှင်တာဝန်ယူပါလိမ့်မယ်ဒါသခင်ယေရှုခရစ်တော်ကနောက်ဆုံးအနံ့ခဲ့တယ်အဖကျွန်တော်စိတ်ဝိညာဉ်ကိုရောလက်၌အပ်ပါ၏ဒီနေ့ကျွန်တော်တို့အလိုတော်ဝန်ခံလဲဖရားထံအပ်ထားရင်ဖရားအကောင်းဆုံးလုပ်ပေးမယ်ဒါသခင်ယေရှုခရစ်တော်ရဲ့စကားကြီးခုနခွန်းမှာပထမ3ခွန်းကသူတစ်ပါးအတွက်ပြောခဲ့တာအဖသူတို့မသိပဲလုပ်တဲ့ပြစ်ခွန်းတော့ပါယနေ့တွင်သင်ငါနဲ့အတူပရတိသူ့ပုံမှာရှိမိမေတော်အားချင်းမိမသင်သားကိုကြည့်ပါတပည့်တော်လည်းသင်အမိကိုကြည့်ပါလို့ပြောဒါသူတစ်ပါးကိုပြောခဲ့တယ်နံပါတ်4ခွန်းမြောက်စကားသည်သူ့ကိုယ်သူပြောတာကျွန်တော်ဖရားဘဲကြောင့်ကျွန်တော်ကိုစွန့်ပစ်တယ်နောက်ဆုံး9-6ခွန်းကျန်တဲ့နောက်ဆုံး3ခွန်းကကြတော့အဲ့ဒီအရာကသူ့ကိုယ်သူပြန်ပြောခဲ့တာဖော်ပြခဲ့တာဒါကြောင့်4ခွန်းမြောက်စကားခမည်းတော်ဖရားကိုပြောတာ9-6ခွန်းနောက်ဆုံး3လုံးကတော့သူ့ကိုယ်သူပြောခဲ့တာရင်ငတ်သည်နံပါတ်5နံပါတ်6 it is finished ပြီးပြီနောက်ဆုံးပါလေအဖကျွန်တော်စိတ်ဝိညာဉ်ကိုရောလက်၌အပ်ပါ၏ဒါဒီကနေ့အလိုတော်ဝန်ခံပြီးဖရားထံအပ်ရမပြီးသေးတဲ့အရာအလုံးပြီးလာပါလိမ့်မယ်နောက်ဆုံးဖြစ်ဖြစ်တစ်ခုပြောပြီးညီကုန်းချုပ်ခြင်းနဲ့ကမ္ဘာမှာရနာမည်ကြီးတဲ့ Say David Livingstone ဆိုတာအင်္ဂလန်နိုင်ငံသားဖြစ်တယ်အာဖရိကတိုက်မှာသွားပြီးသာသနာပြုပါတယ်ဆရာဝန်တယောက်လည်းဖြစ်တယ်နှစ်ပေါင်းများစွာပေးဆက်ပြီးစိတ်ခံခဲ့ပါတယ်ဘယ်လောက်တောင်ပေးဆက်ခဲ့တယ်လဲဆိုတော့အာဖရိကတိုက်မှာသူသွားသာသနာပြုတဲ့အခါမှာလူပြူတယောက်ဖြစ်ပါတယ်နောက်ဆုံးအာဖရိကလူမျိုးတွေနဲ့များစွာနေပြီးနေပူကျဲထဲမှာအများကြီးသွားတဲ့အခါမှာနောက်ဆုံးအာဖရိကန်လူမျိုးတွေရဲ့အသားအရောင်နှီးပါဖြစ်သွားတယ်တနေ့တော့ခါမှာသူစုတောင်းရင်းနဲ့သူကတင်ဆောင်လေးမှာဒူးထောက်စုတောင်းရင်းနဲ့သူနောက်ဆုံးခေါ်ရမှုချင်းခါ David Livingstone က30ကြိမ်ဖျားတယ်ဒါပေမဲ့မသိဘူးကဘာကျော် Livingstone လို့ပုဂ္ဂိုလ်တော်30ကြိမ်ဖျားတယ်တောင်ဖျားနာခြင်းတို့ယောဂါတို့ဆိုတာကျွန်တော်တို့ရဲ့မိတ်ဆွေမဟုတ်ပါဘူးကျွန်တော်တို့ရဲ့ဧည့်သည်တို့ပြန်ထွက်သွားမှာကျွန်တော်တို့အေရှင်ကယေရှုခရစ်တော်ပဲတောင် Livingstone ကနောက်ဆုံးသူကတင်ဆောင်လေးမှာစုတောင်းရင်းနဲ့သေသွားတယ်အဲ့ချိန်မှာသူ့ရဲ့အလောင်းကိုနောက်ဆုံးအင်္ဂလန်နိုင်ငံလာသေးတယ်အင်္ဂလန်နိုင်ငံရဲ့တကယ်ကြီးမားခမ်းနားတဲ့အသင်းတော်ကြီးမှာနောက်ဆုံးသူ့ကိုတကြိုးတယ်နောက်ဆုံးသူ့ရဲ့ဇာဗနာဝတ်ကိုလုပ်တယ်အဲ့ချိန်မှာပဲပရိသတ်တွေလည်းအများကြီးလာတက်တယ် Livingstone သာသနာပြုဆရာကြီးကအလုံးအကုန်ပြုကြတယ်အဲ့ချိန်မှာပဲသူ့ရဲ့ရုပ်ကလပ်ကိုတည်သွားတယ်မြေကြီးအခန်းကြီးတည်သွားတဲ့အခါမှာအဲ့ရုပ်ကလပ်ဘေးမှာလူတစ်ယောက်ကငိုတယ်ဟာငိုတာ David Livingstone ရဲ့ဆရာကြီး David Livingstone ရဲ့မိသားစုတော်အဲ့လောက်မငိုသူကပုံငိုနေအဲ့ချိန်မှာပဲနောက်ဆုံးမိသားစုကပြောတယ်တော်ပါတော့မငိုပါနဲ့တော့သူ့ရဲ့ရုပ်ကလပ်ကိုမြေကြီးတို့သွားအပ်ရတော့မယ်နောက်ဆုံး तू မရဘူးအဲ့လူကတစ်ချိန်လုံးငိုတော့နောက်ဆုံးအဲ့လူမေးတယ်ဘာဖြစ်လို့လောက်တော့ငိုနေတာလဲအဲ့ချိန်မှာပဲဒီလူကပြောပါတယ်ကျွန်တော်နဲ့ David Livingstone နဲ့တငယ်ချင်းနေကျွန်တော်နဲ့ David ကတငယ်ချင်းနေပါတယ် David Livingstone ကလောကနဲ့နှစ်ပေါင်းများစွာကျွန်တော်ကိုလာပြောဘူးတယ်ငါအာဖရိကတိုက်မှာတာဝနာသွားပြီမင်းလိုက်ခဲ့ပါလားလို့ပြောတယ်
အဲ့ချိန်မှာကျွန်တော် David Livingstone ကိုပြောလိုက်မိတယ်အတိတ်ပဲမရှိတဲ့အလုပ်တွေငါမလုပ်ဘူးကွာလို့ကျွန်တော်ပြောမိလိုက်တယ်ဒါပေမဲ့အဲ့ David Livingstone ကျွန်တော်စိတ်မဆိုးပါဘူးတဲ့ကျွန်တော်မလိုက်တော့ကျွန်တော်ထားခဲ့ပါတယ်တဲ့သူရအောင်သွားသာသနာပြုတယ်အခုသူ့ကိုသေတဲ့အခါသူ့ကိုတကပါလုံးသိသွားပြီတဲ့ကျွန်တော်ဘယ်သူမှမသိဘူးကျွန်တော်သွားပြောမိတယ်အတိတ်ပဲမရှိတဲ့အလုပ်တွေငါမလုပ်ဘူးလို့သွားပြောမိလိုက်တယ်တကယ်တော့အတိတ်ပဲအရှိဆုံးအလုပ်ကို David Livingstone ကလုပ်သွားတာကျွန်တော်ကမှအတိတ်ပဲမရှိတဲ့အလုပ်တွေလုပ်ပြီးနောက်ဆုံးခုကျွန်တော်သိရတော့မယ်ဒီကနေ့လောကကြီးမှာအတိတ်ပဲရှိတဲ့အလုပ်ဆိုတာဘာလဲစွတ်တောင်းခြင်းဖျားနိုင်မှုလျော်ခြင်းချီးမွမ်းခြင်းအသက်တာခန္ဓာစိတ်ဝိညာဉ်ကိုဖျားလက်ထက်အနံ့ထားခြင်းဟာအတိတ်ပဲရှိသောအလုပ်ပဲဖျားနိုင်မှုလျော်ခြင်းဟာအတိတ်ပဲရှိဆုံးလုပ်ပဲမိတ်ဆွေဒီကနေ့ဖျားနိုင်မှုလျော်သောသူမှာငြိမ်သက်ခြင်းရှိတယ်ဝမ်းမြောက်ခြင်းရှိတယ်တတ်တာခြင်းရှိတယ်ဒီနေ့ကျွန်တော်တတ်တာဖို့အတွက်ထိုရှင်၌သာမှုလျော်ပါထိုရှင်ထံအကုန်အပ်ထားပါထိုရှင်ရဲ့ကားတိုင်းတော်တရားကတင့်တွပြစ္ဆုတ်ပါအနာဂတ်ထာဝရကာလထိလွတ်မြောက်ခြင်းအခွင့်ရှိတယ်ဆိုတာကိုဒီကနေ့စကားကြီးခုနှစ်ခွန်းအားဖြင့်စင်ကြင်ခွန်အားယူတော်သူအားလုံးကိုဖျားသခင်သာပြီးကောင်းချီးပေးပါစေ။ဂျာနာသူရောက်ချင်းစီတိုင်းပေါ့ဖျားသခင်ထံတော်ပါမှငြိမ်သက်ခြင်းတက်ရောက်ပါစေ။အာမင်။ကျွန်တော်တို့ကြော်ညာစရာလေးကတော့နတ်ဖန်စနေနေ့မြန်မာစံတော်ချိန်ညနေ3နာရီခွဲမှာကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်ပါတယ်။ကျွန်တော်တို့စနေနေ့မှာတခင်ယေရှုခရစ်တော်ကဒီတောက်ကြာနေ့မှာကားတိုင်းပေါ်တက်ပြီးတတ်တော်ဆွံ့ခဲ့တယ်။ပြီးတော့သခင်ယေရှုခရစ်တော်ရဲ့အလောင်းတော်ကိုအရိမဿဲမြို့သားယောသက်ကလာတောင်းနေနော်ဒီအရာနဲ့ပတ်သက်ပြီးမနက်ဖြန်ညနေမှာကျွန်တော်ဖော်ပြမှာဖြစ်သလိုစနေနေ့မှာသခင်ယေရှုခရစ်တော်ဘာတွေလုပ်ခဲ့လဲဒါကိုကျွန်တော်ကြားမှာဖြစ်တယ်။နောက်တနင်္ဂနွေနေ့နနက်အစောကြီးမှာတော့ကျွန်တော်တို့ Easter Sunday ဝတ်ပြုကိုးကွယ်ခြင်းနဲ့ပတ်သက်ပြီးကျွန်တော်လာမယ့်တနင်္ဂနွေနေ့4ရက်4လ2021နနက်10:00နာရီတိမှာကျွန်တော်ဒီ page ကနေပဲပြုလုပ်မှာဖြစ်သောကြောင့် Easter ဝတ်ပြုကိုးကွယ်ခြင်းကိုအားလုံးပါဝင်ဖို့ရန်အတွက်ဖော်ပြသလိုထိုနေ့သည်ကျွန်တော်တို့ April လရဲ့ပထမဆုံးပတ်ဖြစ်တဲ့ကြောင့်ဘောတော်မင်္ဂလာလည်းရှိပါတယ်။ဒါမိမိတို့ရဲ့အိမ်တွေမှာမုန့်နဲ့စပီးကိုကြိုတင်ပြီးပြင်ဆင်ထားပေးဖို့ရန်အတွက်လည်းဖော်ပြပေးလိုပါတယ်။ကျွန်တော်ဒီ season ပြီးတဲ့အခါမှာဒီကနေ့တရားဟောချက်ကိုကြောက်ရည်တွင် Faith Baptist Church YouTube channel ကနေကျွန်တော်တင်ပေးမှာဖြစ်သောကြောင့်တချို့ Facebook ကြည့်၍မရတော့သူများလည်း YouTube မှာပြန်လည်ကြည့်ရှုနိုင်ကြောင်းဖော်ပြလိုပါတယ်။ဒီကနေ့ကျွန်တော်တို့ ਨੇ Facebook live stream မှာအဆဆုံးနှုတ်ကပတ်တော်ခွန်အားယူလျက်ကြည့်ရှုတော်သူများနဲ့တကွမြန်မာပြည်သူပြည်သားချက်တော်ညီကိုမောင်မများပြည်တွင်းပြည်ပကကြည့်ရှုတော်သူအားလုံးကိုဘုရားသခင်ကောင်းချီးပေးပါစေလို့ဖော်ပြရေးကျွန်တော်အားလုံးမိမိတို့ရှိတဲ့နေရာမှာတူတကွမတ်တရက်လျက်ကရာနီကုန်းပေါ်သွန်းတော်ဆိုတဲ့ကျူးကိုဆိုလျက်ဆုတောင်းကောင်းချီးပေးခြင်းအပြင်ကျွန်တော်ဒီကနေ့မဟာတောက်ကြကြီးနဲ့ဝတ်ပြုကိုးကွယ်ခြင်းသခင်ယေရှုခရစ်တော်ရဲ့ကားတိုင်းပေါ်မှာစကားကြီးခုနှစ်ခွန်းနှုတ်ကပတ်တော်နားထောင်ခြင်းကိုအဆုံးသတ်မှာဖြစ်ပါတယ်။အမတ်စင်1နဲ့4နှစ်ပိုက်ချူကြပါစို့ကရာနီကုန်းပေါ်သွန်းတော်ကျူးကရာနီကုန်းပေါ်သွန်းတော်တွေ့ကိုတော်ချင်းများထံသို့ခေါ်တော်တန်တော်ကျွန်တော်ချရာကိုတော်ထားလာသည်ယခုပဲလာပြီတော်မူသောတွေ့တော်ဖြင့်စေကျော်စေကျဲစေပါအမဆန်လေးယောချီချေကဲသူကိုဝိညာဉ်တသေးတော်ပေဂါဒီတော်မြတ်ပြေဆုံးစေဖို့ယောချီခြင်းသာကုသိုလ်ကိုတော်ထားလာသည်ယခုပဲလာပြီတော်မူသောတွေ့တော်ဖြင့်စေချောစင်ကြဲစေပါအရှင်ထာဝရဘုရားကိုတော်ဟာကျွန်တော်တို့ကိုချစ်လွန်းလို့တပါးရီသောသားတော်ကိုဆွန့်လျက်ကားတိုင်း၌အသေးခံစေခြင်းအပြင်ကျွန်တော်တို့ဖြစ်သားကိုအသွေးတော်နဲ့ရွေးဝယ်စေလျက်ဖယားသားဖြစ်ခွင့်ပေးလို့ကိုရောနာမဘုန်းကြီးပါစေခမည်းတော်ဖယားရဲ့အလိုကိုဆောင်သောသခင်ရှုခရစ်တော်ရဲ့နည်းနည်းလာတဲ့စကားတော်ကြီးခုနှစ်ခွန်းကိုကျွန်တော်တို့ဒီကနေ့ဆင်ခြင်ခွင့်ရလို့ကိုရောနာမဘုန်းကြီးပါစေ
ထိုစကားတော်များကိုဆင်ញင်သောသူတွေတက်တာမှာ it is finished ပြီးပြီဒီကနေ့မပြီးသေးတဲ့ပြဿနာတွေခက်ခဲတွေယောဂါတွေဒုက္ခတွေမွန်းချက်ခြင်းတွေတောကတွေအလုံးကားတိုင်းတော်တရားအဖြစ်သခင်ယေရှုခရစ်တော်ရဲ့နှုတ်တော်ထွက်ဂရုတော်အဖြစ်ပြီးပြီလို့ဝန်ခံခြင်းပေါ်ကြည့်ရှုသောသူအလုံးရဲ့အရာခတ်သိမ်းသောဒုက္ခအလုံးတွေကပြီးဆုံးခြင်းဖြစ်စေပါပြီးတွင်ပြပကတိကြည့်ရှုသောသူတည်တည်ကောင်းချီးပေးပါကားတိုင်းတော်ရဲ့အရှင်အဖြစ်လွတ်မြောက်ခြင်းအမြဲရစေပါကားတိုင်းတော်တရားကိုဆင်ញင်သောသူအတိတ်ပဲရှိသောအလုပ်ကိုလှုပ်ဆောင်တဲ့သခင်လိုကိုဆောင်လျက်သခင်တရားကိုနားထောင်ခြင်းကြောင့်ထိုတရားတော်သည်စိတ်ဤတတ်တာခြင်းကိုဤချမ်းမာခြင်းကိုဖြစ်စေပါဒီကနေ့ကြည့်ရှုသောသူတွေအားလုံးမချမ်းမာရင်တန်ချက်တော်အဖြစ်ချမ်းမာပြီလို့ဝန်ခံပါတယ်အထူးသဖြင့်ဒေါ်မမိုးအေးရဲ့မိခင်ပြပနိုင်ငံမှာမနေ့ကခွဲစိတ်တာအောင်မြင်စွာပြီးဆုံးလို့ချီးမွမ်းပါတယ်အမိုးကိုသာ၍ချမ်းမာစေလျက်တက်ရှိခြင်းကောင်းချီးပေးပါပြုစုသောသမီးငယ်မဝတ်မုံမဆမိသားစုတွေကောင်းချီးပေးပါအထူးသဖြင့်မနေ့ကမင်္ဂလာနှစ်ပတ်လည်ကြာရောက်တဲ့ကရောဖဖျားသခင်ညီငယ်တုံတုံရဲ့မိခင်ဖခင်များကောင်းချီးပေးတော်မူပါမနေ့ကကြာရောက်တဲ့မင်္ဂလာနှစ်ပတ်လည်မှသည်နှစ်ပေါင်းကာလအစမြဲကျမဒေါ်တီရာကျူတို့ဇနီးမောင်နှံကိုကာလအစမြဲကောင်းချီးပေးလျက်ချမ်းသာခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းစံပြအိမ်အောင်ဖြစ်လျက်ကောင်းကြီးတွေကျွယ်ဝစေပါအထူးသဖြင့်မွေးနေ့ရှင်အားလုံးခေရှုနာမနဲ့ကောင်းချီးပေးတယ်ဒီကနေ့မွေးနေ့ကြာရောက်တဲ့ဒေါ်ဖြူဖြူရဲ့ခင်မွန်းတဲ့ဦးမျိုးမင်းချမ်းသာခြင်းနဲ့ပတ်ရလျက်ယနေ့ကြတဲ့မွေးနေ့မှာဒီနှစ်ပေါင်းကာလအစမြဲကိုတော့တာဝန်ယူပါကျွန်တော်နာမည်မဖော်ပြပေမဲ့မွေးနေ့ရှင်အားလုံးကောင်းချီးပေးပါနှစ်ပတ်လည်ကြာရောက်သူများကောင်းချီးပေးပါတချို့မြန်မာပြည်မှာနေရဆွန့်ခွာသောသူတွေကိုလုံခြုံကွယ်ကာမှုပေးပါအထူးဖြင့်မန္တလေးမှာမိလောင်ခြင်းကြောင့်တချို့တွေအင်ဂျီဆွန့်ခွာသွားရတဲ့သူတွေများစွာရဲ့မျက်ရည်တွေတုပ်ပေးပါသူတို့ရဲ့စာဝတ်နေရေးလိုအပ်တာကိုတော့ထောက်ပံ့တော်မူပါဒီနေ့တိုင်းသီးသီးမှာမိလောင်ခြင်းတွေပြက်ခတ်ခြင်းတွေအကြမ်းဖက်ခြင်းတွေမတရားခြင်းတွေအကုန်လုံးဖယ်ရှားတော်မူပါဆန္ဒထုတ်ဖော်နေသောသူတွေအားလုံးဘေးဘူးဘတ်တွေကင်းဝေးလျက်သူတို့သူတို့တောင်းဆိုသောစစ်မှန်တဲ့တရားမျှတခြင်းသည်ဘုရားသခင်ထံတော်ပါမှတက်ရောက်စေပါကျွန်တော်ရဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ဖန်ဆီးခြင်းခံထားရတဲ့ခေါင်းဆောင်တွေလွတ်မြောက်ခြင်းပေးပါသူတို့အလောက်ရတန်သောဝန်ထမ်းတွေရဲ့စာဝတ်နေရေးပြည်လဲစေပါတိုင်းပြည်မှာငြိမ်သက်ခြင်းအေးချမ်းခြင်းကောင်းချီးပေးတော်မူပါဒီနေ့ကြည့်ရှုသောသူအားလုံးကောင်းချီးပေးလျက်ဘုရားရဲ့လက်တော်သည်အားလုံးကိုတာဝန်ယူကောင်းချီးပေးပါမိကြောင်းအနန္တတကုရှင်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါးစုဘုရားထံတော်ပါမှငြိမ်သက်ခြင်းလုံခြုံခြင်းကွယ်ကာခြင်းချမ်းသာခြင်းကိနာကောင်းကြီးတို့သည်ပြည်နယ်တိုင်း14ခုလုံးမှာရှိတဲ့သူအားလုံးပေါ်သို့၎င်းဒီကနေ့ကြည့်ရှုခွန်အားယူသောသူများနဲ့တကွမြန်မာပြည်သူပြည်သားအားလုံးပေါ်သို့ကားတိုင်းတော်တရားမှအမှုပြီးပြီနဲ့လွတ်မြောက်ခြင်းဆိုတဲ့ဂရုတော်ကောင်းကြီးတို့သည်ကဲတင်ခြင်းစိတ်ချမှုပါဝင်ထိုသူတို့အားလုံးပေါ်သို့ကာလဆင်မြဲတက်ရောက်တည်ရှိတည်နေပါစေသောအာမင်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 ကျေးဇူးတင်ပါတယ်ဒီကနေ့မဟာတောက်ချာကြီးနေ့ဝပြုကိုးကွယ်ခြင်းနဲ့ကားတိုင်းတော်ကစကားကြီးခုနှစ်ခွန်းကိုစင်ရင်ခွန်အားယူတော်သူအားလုံးဖျားကောင်းကြီးပေးပါစေကြည့်ရှုတော်သူများ top fan များနဲ့တကွ top fan မဟုတ်တော်သူများမှစအားလုံး online ပရိသတ်တွေဖျားသခင်ထံတော်ပါမှကောင်းကြီးမင်္ဂလာတက်ရောက်ပါစေလို့ဆုတောင်းရင်းနတ်ဖန်စနေနေ့မြန်မာစံတော်ချိန်3 နာရီခွဲပြန်လည်တွေ့ဆုံကြပါစို့ God bless you all The